ကျေးဇူးတော်ရှင် ဧကမဟာပဏိတ မိုးကုတ်ဆရာတော်ဖျားကြီး အမရပူရမြို့ မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင် 26 ရက်တလ 60 ခုနှစ်၌ ဟောကြားဆုံးမတော်မူအပ်သော ရှင်ခေမကယဟန် ဥပမာပြအမှတ် 1 အနေစာ 1 အနေစာလက္ခဏာ တရားတော် กายะดิฐิปยุตเตะโลมัจจาบะตมะดิฐิดาลาโลရှင်ဖြင့်ตักกายะดิฐิมิจฉาดิฐิอกုံปยุตตาบะตมะดิฐิลาโลရှင်ตักกายะดิฐินะมิจฉาดิฐิอกုံปยุตตะเกรันปยุตตัวมาโลရှင်ဖြင့်โสตัปปันติเตโลอ้อมเมยะนะเวดิกะธรรมะดิ ဘာရည်ကြီးပါလိမ့်မလဲလို့မေးတဲ့အခါကျလို့ရှိရင်ဖြင့်သက္ကာယဒိဋ္ဌိဆိုတဲ့မိစ္ဆာဒိဋ္ဌိပြုတ်ဖို့ရည်ကြီးတယ်။အဲ့တော့မိစ္ဆာဒိဋ္ဌိဆိုတဲ့သက္ကာယဒိဋ္ဌိမိစ္ဆာဒိဋ္ဌိမပြုတ်တာဘာကြောင့်ပါလိမ့်မလဲလို့မေးတဲ့အခါကျတော့သမာဓိဋ္ဌိမဖြစ်လို့ဒါဖြင့်ဒီဓမ္မတွေဟာသမာဓိဋ္ဌိဖြစ်အောင်ဆရာသမားကကူညီလို့ ဒဂရမတွေကတတိသမစဉ္ညာနဲ့သတိတရားပညာတရားနဲ့ခန္ဓာကြည့်ကြမယ်ဆိုလို့ရှိရင်ဖြင့်သမာဓိဋ္ဌိဖြစ်ပါလိမ့်မယ်လို့မှတ်ရမယ်။သမာဓိဋ္ဌိဖြစ်ဖို့ရည်ဒီဂရမတို့ကိုယ်ကိုယ်တိုင်ကြံစီလို့ဖြစ်တဲ့အရေးမဟုတ်ဘူး။ကလျာဏမိတ်တ်ဆရာကောင်းသမားကောင်းမရမှာသမာဓိဋ္ဌိဖြစ်တဲ့အရေးဆိုတဲ့ဥစ္စာမှတ်ကြပါ။ ဒါကြောင့်သောတာပန်ဒီရင်ကြောင့်မှာသူတော်ကောင်းနဲ့မပေါင်းသင်းရင်သောတာပန်မတည်နိုင်ပါဘူးကွာ။ဘုရားကဟောတာ။သစ္စာတရားမနာရလို့ရှိရင်လေသောတာပန်မတည်ပါဘူးကွာ။နှလုံးသစ္စာတရားနာရညာတော့လေသမာဓိဋ္ဌိမဖြစ်လို့ရှိရင်လေ သောတာပန်မတည်နိုင်ပါဘူးကွာသစ္စာတရားနားထားရင်လည်းမပြီးသေးဘူးသမာဓိဋ္ဌိဖြစ်တဲ့ဉာဏ်နဲ့သစ္စာဉာဏ်နဲ့ခန္ဓာကြည့်လိုက်တဲ့အခါကျလို့ရှိရင်သမာဓိဋ္ဌိဖြစ်လာအောင်လဲမြင်ဦးမှာပဲလို့သုံးနံပါတ်လဲမှတ်ရမှာဒါကမြင်တော့မြင်ပါရဲ့မပွားများပြန်ဘူးဓမ္မာနုဓမ္မပရိပတ်တိဖြစ်တဲ့အလုတ်ကို မပွားများပြန်ဘူးလို့ဆိုပြန်လို့ရှိရင်လေတဲ့သမာဓိဋ္ဌိမဖြစ်ဝါသောတာပန်မတည်နိုင်ဆိုတော့သောတာပန်တည်ခြင်းအကြောင်းကအင်္ဂုတ္တုများမှာ၄ပါးဟောပြီးထားတဲ့အတွက်ယနေ့တော့ဖြင့်ဒကာဓမ္မတို့ဒါသကတို့ခေမကတို့ဝတ္ထုကိုနောက်မှထားပြီးခေမကတို့ဒါသကတို့ယန္တိ60တို့ ဘာကြောင့်သောတာပန်တည်သွားတယ်ဆိုတဲ့ဥစ္စာကိုသိရဖို့အရေးဟာဖြင့်ဩသမာဓိဋ္ဌိဖြစ်လို့ပဲလို့ဆုံးဖြတ်ချက်ချပါနော်။ခိုင်းသမာဓိဋ္ဌိဖြစ်အောင်ကိုလေးလေးစားစားနဲ့ဒကာဓမ္မတွေနားထောင်ကြစို့။နားထောင်ကြစို့ဆိုတော့ဝိညာဏံဘိက္ခွေဘိက္ခုအနိစ္စံ အနိစ္စံအနိစ္စံဝိညာဏံတိပတ္တိ။တာယံဘိက္ခုသမာဓိဋ္ဌိ။သမာပတ္တံနိဗ္ဗိန္တတိ။ဒီလိုတန်ရောက်ပါလိတော့ကြီးမှာဟောပြီးဒီကလာထားပြန်တော့။ဘိက္ခုယံတို့ဘိက္ခုယံတိ။ဝိညာဏံမင်းတို့သဏ္ဍာန်၌ဖြစ်တဲ့စိတ်ဟုသမျှ။အနိစ္စံအနိစ္စဖြစ်သောစိတ်တံစိတ်ကိုအနိစ္စဖြစ်တဲ့စိတ်။ အနိစ္စဝိညာဏံတိ။အော်အနိစ္စဝိညာဉ်ပါလား။အနိစ္စဝိညာဉ်ဆိုတာအနိစ္စပါလားလို့ပတ္တန်တိရှုကြကုန်ပြီ။ဒီစိတ်ကလေးကပထမတော့စိတ်ကလေးပဲတဲ့။ဒီစိတ်ကလေးကိုအော်အနိစ္စစိတ်ကလေးပျောက်ပြတ်သွားတာလေးမြင်လိုက်တော့အော်စိတ်ဆိုပေမဲ့လည်းအနိစ္စပါလား။စိတ်ဆိုတာအနိစ္စပါလား။ပေါ်တော့ငါစိတ်။နောက်ကြတော့သူဒီကားလို့ဆိုလို့ရှိရင်ပျောက်ပြတ်ပြီးပြတ်သွားတော့ ตุลักษณะปะตัวดาเพียงปะราก็วิญญ์เสยนอกยันน่ะใส่ကြည့်လိုက်တဲ့အခါကျတော့သူမမြဲတဲ့လက္ခဏာပျောက်ပြတ်တဲ့လက္ခဏာ
ဒါလေးသူပြသွားတယ်အဲ့ဒီကဲလို့ပြသွားတဲ့အခါကျတော့အနိစ္စဝိညာဏန္တိပတ္တိဩဝိညာဉ်ဆိုတဲ့စိတ်ဟာအနိစ္စပါလားလို့ကိုယ်ကရှုလိုက်မိပါတယ်အနိစ္စစိတ်ကလေးကိုအနိစ္စလို့ရှုလိုက်မိပါတယ်သာယဟောတိတမာရိတိသာယထို့သောအနိစ္စစိတ်ကိုအနိစ္စစိတ်ပဲလို့ရှုလိုက်ခြင်းသည်တမာရိတိတမာရိတိမြည်ဤဓမ္မရတာပဲအနိစ္စစိတ်ကိုအနိစ္စစိတ်လို့အမှန်ကမြင်လိုက်လို့ရှိရင်ဖြင့်သမာဓိဋ္ဌိဖြစ်ပါပြီ။သက္ကာရိဋ္ဌိနဲ့မိစ္ဆာရိဋ္ဌိစင်ပြေပြီ။တပည့်ကြား။ဒါဖြင့်အာလမ္မကဓမ္မတို့ကိုယ်ခန္ဓာကိုယ်ထဲမှာစားကျင်တဲ့စိတ်ကလေးပေါ်လာတယ်။ဝှစ်ကျင်တဲ့စိတ်ကလေး၊သွားကျင်တဲ့စိတ်ကလေးပေါ်လာတယ်။ထိုကဲ့သို့ပေါ်လာတာလေးကိုတခါကျေတခါတက်တို့ကဖြတ်ကနေကြည့်လိုက်။ခုနကစားကျင်တဲ့စိတ်ကလေးရှိမရှိကြည့်လိုက်။ဘာတွေ့သေးတော့မရှိတာပဲတွေ့မရှိတာပဲတွေ့လိုက်တော့ဩစိတ်ဆိုတဲ့တရားလေးဟာပေါ်တုံးကစိတ်ကြည့်တော့မရှိတာတွေ့ပေါ်တုံးကတော့ကြည့်လိုက်တဲ့အခါကျတော့မရှိတာတွေ့တော့ဩစိတ်ဟာမရှိတာပဲစိတ်ဟာမရှိတာပဲလို့မသိဘူးလားအင်းစိတ်ဟာဆိုတာကဖြစ်တာသိတယ်မရှိတာပဲလို့သိတာကစိတ်ပြတ်တာကိုသိ။ဩစိတ်ဟာမရှိတာပဲကိုလို့သိလို့ရှိရင်ဖြင့်မိမိသဏ္ဍာန်ဖြစ်တဲ့စိတ်ဟာမရှိတာသိခဲ့လို့ရှိရင်ဖြင့်အဲ့ဒါတကကြောတကတက်တို့တမာရိရှိလို့မှတ်လိုက်ကြမယ်။မှန်ပါဘူး။စိတ်ကလေးဖြစ်တယ်နော်။ဖြစ်ပြီးကြည့်လိုက်တဲ့ညာနဲ့ကြည့်လိုက်တဲ့အခါကျတော့မရှိတော့ဘူး။ဒါဖြင့်ဩစိတ်ဆိုတဲ့ဥစ္စာဖြစ်တာ။ကြည့်လိုက်တော့မရှိတာတွေ့ဒါဖြင့်စိတ်ဤမရှိတာတွေ့တယ်စိတ်ဤမရှိတာတွေ့တယ်ဆိုသဖြင့်ဩဒီမရှိတတ်တဲ့တရားကိုမရှိဘူးလို့တွေ့ခြင်းကြောင့်ဒါအမှန်တွေ့တာပဲလို့ဆိုသောကြောင့်အမှန်သိတာပဲလို့ဖြစ်သွားသောကြောင့်သာယံဟောတိတမာရိတိအယံဤသို့စိတ်မရှိတာကိုမြင်ခြင်းတမာရိတိတမာရိတိမဲ့ခင်မြည်သည်ဟောတိဖြီးအော်ဒါပြမိစ္ဆာရိတိပြေးပြီမိစ္ဆာရိတိပြေးပြီအင်းဒါပြဒါကျင်တဲ့စိတ်ပေါ်လာလဲချိပေသူများညူစင်တဲ့စိတ်ကလေးပေါ်လာရင်တန်တရားရှိတဲ့စိတ်ကလေးပေါ်လာရင်ချိပေလိုက်ချိပေလိုက်တော့ဒကာကျော်ဒကာတက်တို့ဘာတွေ့မလဲမရှိတာတွေ့ဩဒါပြစိတ်ဟာမရှိတာလမ်းဆုံးစိတ်ကပဲလမ်းဆုံးမှာမရှိတာလမ်းဆုံးတာကိုသိလိုက်တော့ဩဝိညာဏအနိစ္စနဲ့သွားကြိုက်ဝိညာဏအနိစ္စအနိစ္စဖြစ်တော့ဝိညာဏဝိညာဉ်ပဲဝါစိတ်ပဲဟောစိတ်ဟာအနိစ္စပဲတမပတ္တံစိတ်တံဘိက္ခွေဝိညာဏဝိညာဏအနိစ္စအနိစ္စဝိညာဏဏိပတ္တိ။ဩဒီဥစ္စာဒီအနိစ္စစိတ်ပဲလို့သိလိုက်ပါပြီ။အနိစ္စစိတ်ကိုအနိစ္စစိတ်လို့ပဲသိလိုက်။အဲ့ဒါသမာဓိရှိတယ်။အနိစ္စစိတ်ကိုအနိစ္စလို့သိရင်သမာဓိရှိလို့ဒကာဓမ္မတွေသေချာမှတ်ထားပါ။အဲ့ဒီတော့ကုသနာမှာဒကာဓမ္မတွေသိတဲ့အချိန်စိတ်ဟာဒကာကျော်ဒကာတစ်တို့အမျိုးမျိုးပေါ်နေတယ်။ပေါ်ကျင်တာပေါ်ပါကြီးပေါ်တာကိုမကြောက်ပါနဲ့အနိစ္စလို့မသိမှကြောက်ပါအနိစ္စလို့မသိလို့ရှိရင်ဖြင့်နာရင်လည်းဝင်လာလိမ့်မယ်မသိတဲ့အဝိဇ္ဇာရင်လည်းနာရင်ဝင်လာမယ်ဆိုတဲ့ဥစ္စာကနတ်စိတ်ရင်လည်းဒိဋ္ဌိနဲ့ဆွဲကျင်ဆွဲပလိုက်တို့မဟုတ်မသိကိုမသိလိုက်ဘူးကိုယ်စိတ်မှကိုယ်မသိလိုက်တဲ့သဘောပေါ်လာလို့ရှိရင်လည်းအဝိဇ္ဇာကဝင်ပလိုက်ဒါဖြင့်ဒကာဓမ္မတို့ဒီလိုယူကြပါစို့ဒကာဓမ္မတို့တဏ္ဍာဘယ်စိတ်ပဲပေါ်ပေါ်ပေါ်ခြင်းသာပေါ်ပါပုထုဇဉ်တဏ္ဍာပုထုဇဉ်စိတ်မှတပါတခြားဘာမှပေါ်စရာမရှိဘူးလို့မှတ်ပါတခြားဘာမှပေါ်စရာမရှိတော့ဘူးပေါ်တဲ့စိတ်ကလေးကိုဒကာဓမ္မတွေကပေါ်တဲ့စိတ်ကသူအရင်ပေါ်မှာပဲရှိမရှိကြည့်တာဒီနောက်မှာပေါ်ပါမှန်ပါဗျာပေါ်တဲ့စိတ်ကရှိမရှိကြည့်တာကမှန်ပါဗျာနောက်မှာပေါ်တော့သ
တ္တဝါသန္တာမှာလည်းနှစ်ခုကလည်းမဖြစ်ကောင်းဘူးပေါ်တဲ့စိတ်ရှိနေလို့ရှိရင်နောက်ကရှိမရှိကြည့်တဲ့ညာလဲညာစိတ်လည်းမပေါ်နိုင်ပါဘူးဒါကြောင့်တရားဓမ္မတို့အနိစ္စဘိက္ခွေဝိညာဏဘိက္ခွေရန်တို့ဘိက္ခုတန္တရာဘဲကိုကြောက်တဲ့ပုဂ္ဂိုလ်ဒီအနိစ္စနိစ္စဖြစ်သောဝိညာဏစိတ်ဝိညာဉ်ကိုအနိစ္စဝိညာဏသည့်အနိစ္စစိတ်ဟူ၍ပတ္တန်တိမြင်ကြကုန်၏အနိစ္စစိတ်ပဲလို့မြင်လိုက်တယ်နောက်ကရှုလိုက်တဲ့အခါကျတော့ဒီစိတ်ဟာအနိစ္စရောက်သွားဘို့လို့သိလိုက်ပါလေသာယံဝတိသမာဓိဖြင့်အယံဤတို့ပျောက်သွားတာမြင်လိုက်ခြင်းသည်စိတ်ကလေးပျောက်သွားတာမြင်လိုက်ခြင်းသည်သမာဓိဖြင့်သမာဓိဖြင့်အမြင်သည်ဝါမက်ဆိုင်တဲ့အမြင်သည်သဘောကျဒါဖြင့်စိတ်ပေါ်တိုင်းပေါ်တိုင်းကြည့်ပေးလို့ရှိရင်ဖြင့်ပေါ်လဲပေါ်လိုက်မှာမရှိတာလည်းတွေးလိုက်မယ်လို့ကြည့်တဲ့ပုဂ္ဂိုလ်မှာဆရာဘုန်းကြီးကမှားပါတယ်စိတ်လဲပေါ်ပါလိမ့်မယ်ကြည့်လိုက်တဲ့အခါမရှိတာလည်းသိရပါလိမ့်မယ်သဘောကျစိတ်လဲပေါ်ပါလိမ့်မယ်နော်ကြည့်လိုက်တဲ့အခါမရှိတာလည်းသိရပါတယ်ဆိုတော့ဩဒါဖြင့်ဝိညာဏအနိစ္စံသွားကြိုက်ဝိညာဏဆိုတာစိတ်ပေါ်အနိစ္စံဆိုတာက၎င်းစိတ်မရှိတော့ဘူးလို့ပြောဩဒီစိတ်ကလေးကအနိစ္စရောက်သွားပြီလို့နောက်ကညာနဲ့သိလိုက်လို့ရှိရင်ဖြင့်အဲ့ဒီသိတဲ့ညာဟာတမာရိရှိလို့မှတ်လိုက်စမ်းအနိစ္စဘိက္ခွေဘိက္ခုဝိညာဏံအနိစ္စဝိညာဏံတိပတ္တိသာယံဟောတိတမာရိရှိခရကတန်ရုပ်ပါဠိတော်မှာဟောတမာရိရှိများကွာမင်းတို့ကဆရာကောင်းတမာကောင်းနင်းနာရလို့ရှိရင်ဖြင့်မဲဟာလက်ပြောက်သေးတာကမှကြာပါသေးတယ်မရမရှိနိုင်ပါဘူးလို့သေချာဟောတယ်မှန်ပါဗျာလက်ပြောက်သေးတာကမှခက်ပါသေးတယ်တရားဓမ္မတို့ဆရာကောင်းသမားကောင်းနီးနာရလို့ရှိရင်ဖြင့်တဲ့မိစ္ဆာရိတိထွက်ပြေးတာအစောကြီးသမာဓိရိဝင်လာတာချက်ချင်းပါပဲမှန်ပါဗျာကဲဆောကျင်တဲ့စိတ်ကလေးပေါ်လာတယ်တရားသိတို့တရားအောင်တို့ကတွေ့လိုက်တယ်ဘယ်ရှိမရှိနောက်စိတ်နဲ့တွေ့လိုက်စမ်းမရှိပါဘူးဘာလို့မရှိတာတော့မေးတော့စိတ်မရှိတာတပည့်ကြစိတ်မရှိတော့ဟိုတဲ့ဩစိတ်ဆိုတာကအနိစ္စမရှိတာကလက္ခဏာအနိစ္စလက္ခဏာမရင်စိတ်ကအနိစ္စနော်စိတ်ကအနိစ္စရောက်မဲ့တရားပေါ့ဗျစိတ်ကဘာတော့ကြည့်လိုက်တဲ့အခါကျတော့ရောက်မရောက်ကြည့်လိုက်စမ်းကြည့်လိုက်ညံနဲ့ကြည့်တဲ့အခါကျတော့ရောက်သွားရောက်သွားတော့အော်သူဒီအနိစ္စတရားမို့သူ့လက္ခဏာပြသွားပြီအနိစ္စတရားမို့ပါတော့သူ့လက္ခဏာပြသွားပြီလို့ဒကာကျွဲတို့ဒကာတစ်တို့ကမသိလိုက်ဘူးသိတာလေးဘာခေါ်ကြမလဲသမာဓိဖြင့်သိတာလေးဘာခေါ်ကြမလဲသမာပတ္တံနိဗ္ဗာန်သမာမဖောင့်ပြန်ပတ္တံတော့မြင်ခဲ့ပြီရှိတော့သမာဓိဖြင့်မဲ့သမာဓိဖြင့်ဖြစ်သည်ဟောတိဖြင့်ဆိုတော့တက္ကရာဖြင့်ပြည့်သက္ကရာဒိဋ္ဌိကပြေပြေဒကာရမတို့ဥစ္စေရဒိဋ္ဌိကဒိဋ္ဌိကသူအကုန်ပြေသက္ကရာနှင်ထုတ်ပြတံနဲ့ရေတော်မြင့်နှင်ထုတ်ပြတံနဲ့ဉာဏ်နဲ့62ပါးသောဒိဋ္ဌိတွေအကုန်ပြေဒါဖြင့်စိတ်ကလေးပေါ်လာလို့ရှိရင်ဩအနိစ္စပေါ်လာပြီကြည်လိုက်ဉာဏ်နဲ့ရကြည်ဉာဏ်နဲ့ကြည်လိုက်ရှင်ရှိသေးရဲ့မရှိရင်လက္ခဏာပေါ်လာဒါရင်ပေါင်းလိုက်စိတ်ပေါ်တော့ကအနိစ္စနောက်မရှိတာမြင်လိုက်တာကလက္ခဏာအနိစ္စရဲ့လက္ခဏာကိုမြင်ပါသဘောပါဘယ်လိုလက္ခဏာမြင်လဲဒါဖြင့်ရှေ့ဘင်းကအနိစ္စနဲ့လက္ခဏာနောက်ဘင်းကမြင်တာကသမာဓိဖြစ်ဒါဖြင့်အနိစ္စလက္ခဏာကိုမြင်သောကြောင့်နောက်မြင်မှုသည်သမာဓိဖြစ်လို့မှားသိကြပါလားအော်တော်တော်လေးကိုဒကာဓမ္မတွေကတလုံးနဲ့ကိုပဲရှင်းတဲ့ရှင်းအောင်ပြောနေတယ်ဒီစိတ်ကလုံးပြောလိုက်လို့ရှင်ဒကာကျော်ဒကာသက်ဒကာအောင်တို့အထူးတူပဲနော်ကဲပြန်ပြောပါဦးမယ်ဒကာဓမ္မတွေသန္တာမဖြာဆိုဝန်းနဲ့မှာစားကျင်တဲ့စိတ်ကလေးပေါ်လာတယ်ဒကာဓမ္မတပါလေးပါလေစားကျင်တဲ့စိတ်ကလေးဒါပြန်သူဟာအနိစ္စပေါ်လာတာပဲအနိစ္စပေါ်လာတာပဲသဘောကျရဲ့နော်ဒါတပည့်တွေကြားဘူးတယ်နဲ့တခြားစီဖြစ်နေပါကောလားဆိုတော့
နေဆာဆိုတာမရှိတာသာပြည့်ရောကြားဘူးပါလေဖေ။အခုတော့ပေါ်တဲ့စိတ်ကလေးကိုနေဆာလို့ရှင်ဖေကဟောနေတယ်ဆိုတော့အိုးဒကာဓမ္မတွေညံမပြားပါနဲ့အနေဆာရောက်မဲ့တရားပေါ်လာတယ်လို့မှတ်ထားပါဘူး။သဘောကျ။ဘာပေါ်လာပါ့မလဲ။အနေဆာရောက်မဲ့တရားပေါ်လာတာမှမသိလို့ရှိရင်အနေဆာရောက်တဲ့လက္ခဏာကိုဘယ်သူမှသိမှာမဟုတ်ဘူး။သိနိုင်မှာမဟုတ်ဘူး။အနာပောက်တာမှမသိတဲ့ပုဂ္ဂိုလ်ကအနာပြောက်တာသိလိမ့်မယ်ဆိုတာဘယ်တော့မှမတွေးချင်ဘူးအနာပောက်တာမသိတဲ့ပုဂ္ဂိုလ်ကအနာပြောက်တာကိုမသိနိုင်ဘူးဆိုတာသိရပါလားဒီမှာလဲအနိစ္စပေါ်လာတာမှမသိလို့ရှင်အနိစ္စလက္ခဏာကိုမသိဘူးတပည့်ကြအနိစ္စပေါ်လာတာမှမသိလို့ရှင်အနိစ္စလက္ခဏာကိုဒါဖြင့်ဩဒိစ္စပေါ်လာလို့ရှင်ဒါအနိစ္စတရားအဲ့ဒီပေါ်လုံးကလည်းဒါပေါ်လာတာခွန်ကြီးကပြောတာပါပေါ်သူပေါ်နေတယ်ခင်ဗျားတို့အသိလည်းမလာသေးပါဘူးမှန်ပါဘူးထို့တော့သူရှိကပေါ်သွားတာအိဋ္ဌတရားလေးလို့ပတ်ထားတယ်မှန်ပါဘူးနောက်ကြည့်လိုက်တဲ့အခါကျတော့ဒဂါရမတို့ရှိသေးရဲ့မရှိပါဘူးမရှိတော့ဒဂါရမတို့ဘာတွေ့လုံးဆိုလို့ရှိရင်လက္ခဏာကိုတွေ့တယ်ကြည့်လိုက်တော့ဘာတွေ့ဘဒူဤလက္ခဏာတွေ့တော့လို့လိုက်လိုက်တော့မှဩအနိစ္စဤလက္ခဏာသွားတွေ့ဒါကြောင့်အနိစ္စလက္ခဏာသုဒုက္ခလက္ခဏာသုအနတ္တလက္ခဏာသုလို့ဟောတယ်အနိစ္စသုဒုက္ခသုအနတ္တသုလို့မဟုတ်ဘူးလက္ခဏာသိဖို့အရေးကြီးတယ်ကွာသဘောပါလားဒါရင်ပေါ်လာတာဘာခေါ်ကြမလဲဒါသူကသူပေါ်နေတာအနိစ္စပေါ်နေတာနော်အနိစ္စပေါ်နေတာအဲ့တော့အနိစ္စပေါ်နေတယ်လို့သိထားကြတဲ့ကူကနောက်ညံနဲ့ဃာရမတွေကြီးလိုက်တာပေါ့ကြီးတဲ့အချိန်ကျတော့ဒီအနိစ္စတွေ့တာကသူမရှိတဲ့လက္ခဏာတွေ့ဒါဖြင့်ဃာရမတို့ပေါင်းကြပါစို့ဆိုတော့မှဩတပည့်တို့မသိလိုက်တာကမသိတပည့်တို့မသိလိုက်တာကအနိစ္စတပည့်တို့သိလိုက်တာကလက္ခဏာသဘောကျတပည့်တော်မသိလိုက်တာကသိလိုက်တာကဟောနေတဲ့အိဋ္ဌာနဲ့လက္ခဏာကိုသွားသိအိဋ္ဌာလက္ခဏာသွားသိဒါတွေကဒကာရမတို့ဝိသုရိမတ္တရာဆရာကြီးကလည်းအိဋ္ဌာန်ဒီခန္ဓာပြင်စကခန္ဓာပြင်စကကိုဆိုတာကွာခန္ဓာပေါ်နေတော့မဆိုတာလေအိဋ္ဌာလက္ခဏာဆိုတာဘာတော့ဆိုဖြစ်ပြီးမရှိတာကလက္ခဏာကွာမရှိတာကမရှိတာကလက္ခဏာရှိတာကအနိစ္စပဲအဲ့တော့ရှိတုန်းကတော့တရားဓမ္မတွေညံမမဝင်နိုင်သေးပဲကွအဲ့တော့အနိစ္စရောက်မဲ့တရားပေါ်လာတာနောက်တရားသေးတကအောင်တို့ကညံနေကြည့်လိုက်တော့ဘုရားစိတ်ကလေးပဲနဲ့တော့မရှိတာကလက္ခဏာဘဒူဤလက္ခဏာတုန်းဆိုတော့အနိစ္စဤလက္ခဏာသဘောကျဘဒူဤလက္ခဏာပါလိမ့်အနိစ္စဤလက္ခဏာဆိုတော့ဩဒါဖြင့်ဒဂရမတို့ကျွတ်တို့သည်အနိစ္စနဲ့လက္ခဏာအနိစ္စလက္ခဏာဆိုတဲ့ဥစ္စာဒီလိုကွဲပြီးဒီကရာသိထားတော့မှငါကိုယ်တုံးကလည်းပေါ်လာတဲ့ဓမ္မလေးကိုလည်းငါသူမစွဲတော့ဘူးအနိစ္စလေးပေါ်လာတာနောက်ပြောက်ပြက်သွားတယ်မြင်လိုက်တော့လက္ခဏာပြသွားပြီမစွဲနိုင်ဘူးလားအဲ့တော့အဖြစ်မှလည်းဒဂရမတို့တက္ကရတိပြုတ်ပါလေပြုတ်ပြက်သွားတဲ့အခါမှာပြုတ်တာပဲဖြစ်တုန်းကလည်းဩဒါအိဋ္ဌပေါ်လာတာပဲလို့ခင်ဗျားတို့ညာနဲ့မှန်းလိုက်လို့ရှိရင်လေပုဂ္ဂိုလ်တ attva ရှိသေးရဲ့နောက်သေးချာညာနဲ့ပုဂ္ဂိုလ်တ attva ပေါ်လာလည်းမဟုတ်ဘူးကြည့်လိုက်ဦးမယ်သေးသေးချာချာဆိုတော့လေသူ့လက္ခဏာပြသွားမရှိတဲ့လက္ခဏာပြမပြဘူးလားမရှိတဲ့လက္ခဏာပြသွားတော့ပေါင်းလိုက်တခါကျော်တခါတက်တော့ကအဲဒါဖြင့်ပေါ်ရမအိဋ္ဌာမရှိတော့လက္ခဏာပေါင်းလိုက်ပါအဲ့ဒီအိဋ္ဌာလက္ခဏာကိုခင်ဗျားတို့နောက်ကညာနဲ့မြင်လို့ရှိရင်တာယံဟောတိတမာရိဋ္ဌိအိဋ္ဌာလက္ခဏာကိုမြင်လို့ရှိရင်ဖြင့်အဲ့ဒါတမာရိဋ္ဌိပဲဟိအိဋ္ဌာလက္ခဏာမြင်တမာရိဋ္ဌိကောင်းပြီတဲ့တမာမဖောက်မပြန်ပတ္တိမြင်တာယံဟောတိတာယံထူခဲ့တဲ့မြင်ခြင်းသည်သာယံထုခဲ့တော့မံကံမြင်ခြင်းသည်တမာဒိဋ္ဌိတမာဒိဋ္ဌိနိ။ဩဒါဖြင့်ဖြစ်ပေါ်လာတာကဘာခေါ်ကြမလဲ။ကြည့်လိုက်တော့မရှိတော့
ပေါင်းလိုက်စမ်းအဲအနိစ္စလက္ခဏာကိုနောက်ညာကမမြင်ဘူးလားမြင်တဲ့ညာသမားတွေရှင်းပိုင်းကအနိစ္စနဲ့လက္ခဏာနောက်ပိုင်းကရှင်းပိုင်းကနောက်ပိုင်းကအဲဓမ္မသာလင်ဒကာဓမ္မတို့တဲ့တက္ကရာရိအစိုးကြီးကဖြုတ်ပြီးဟာဒီနည်းနဲ့သာရှုလို့ရှင်းဖြင့်ခမည်းတော်တမာရိတိမဲ့ကမပေါ်ပါနဲ့ဆိုလို့မရတော့မျက်မှောက်ရင်ဒကာဓမ္မတွေသုံးခေါက်ဖြစ်အောင်ပြန်ပြောပါဦးမယ်ရှင်းအောင်နော်ကဲစားခြင်းနဲ့စိတ်ကလေးပေါ်လာတယ်လောဘစိတ်ပေါ်တယ်ဆိုပါတော့ဘာပေါ်လာလဲအနိစ္စပေါ်လာတယ်ဘာကြတို့တော့ယောဂီကဒါပေါ်လာတာသိပလားလို့ငါတို့ဖယ်သိမလို့လေသိတဲ့စိတ်ကတခြားပဲနောက်မှာပေါ်ရမှာနောက်ကြတဲ့ခါကျဒီစိတ်ကလေးဘုန်းကြီးအဲသရကစိတ်တန်သရကစိတ်တန်တိဝဇာနာတိနောက်ကသိအောင်လုပ်ခဲ့ဆိုပြီးသိအောင်လုပ်တဲ့အချိန်ကျတော့သိတဲ့စိတ်နဲ့သိနေရတော့ဘုန်းကရှိတာကမရှိတော့ဘူးဘာမရှိသေးလဲမရှိတော့ဘူးဘာလို့မရှိတာတော့ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့အနိစ္စလေးဟာမရှိတဲ့လက္ခဏာပြသွားပြီမှန်ပါဘူးအနိစ္စတရားဟာမရှိတဲ့လက္ခဏာပါဒါဖြင့်အနိစ္စလက္ခဏာကိုနောက်ကမသိဘူးလားသိပါဘူးအဲ့ဒါဘာခေါ်ကြလဲမှန်ပါဘူးဩသမာရိတိဖြစ်ဖို့ဆိုတာဒီလိုပါလားပေါ်လာတာအနိစ္စမရှိတာကလက္ခဏာအနိစ္စလက္ခဏာကိုနောက်ကနေသိတာကထို့သူဒုက္ခပေါ်လာတာဒုက္ခကြည့်လိုက်တော့မရှိတာကဒုက္ခလက္ခဏာနောက်ကသိတာကပေါ်လာတာလေးကအနတ္တာအဲကြည့်လိုက်တော့မရှိတာလက္ခဏာဟောသိတာကအဲ့ဒီသမားလေးကြီးကဘာသိကြလို့ဆိုတော့အနတ္တဤလက္ခဏာကိုသိတယ်နိစ္စဤဒုက္ခဤဩလက္ခဏာသိမှဒကာရမတို့နမရှိတာသိနေမယ်ဆိုလို့ရှိရင်ဖြင့်ခိုင်တာသိဖြစ်နေမှာပေါ့မှန်ပါပါဘာဖြစ်ကြလဲရှိတာသိဆိုလို့ရှိရင်သတ္တရဝင်နေမယ်အတ္တရင်လည်းဝင်နေမယ်ရှိတာကိုတော့ဖြင့်ဒကာဓမ္မတို့နှစ်စိတ်မပြိုင်နိုင်တဲ့အတွက်ရှိတုန်းကသူ့ဟာသူတိုင်းရှိတာပဲချွတ်တော့မသိဘူးမှန်ပါချွတ်တော့သိတဲ့အချိန်ကျတော့မရှိတာပဲသိမှန်ပါပါချွတ်တော့သိတဲ့အချိန်မှာမရှိတာပါဒါဖြင့်ရှိတုန်းကဘာခေါ်ကြမလဲအဲကြည့်လိုက်တော့မရှိတာပါတော့အဲ့ဒီလက္ခဏာကိုမရှိတဲ့လက္ခဏာကိုဒကာဓမ္မတို့ရှိရကမရှိတဲ့လက္ခဏာမသိလိုက်ဘူးလားသိတာလေးပါခေါ်ကြဒီသမားလေးတွေသမာကမှန်ကန်ဒိဋ္ဌိကမြင်တယ်ပေါင်းလိုက်တော့အမှန်ကန်မြင်တယ်အမှန်ကန်ပဲလို့မြင်အောင်ဆိုတော့အနိစ္စရဲ့လက္ခဏာကိုအမှန်ကန်မြင်တယ်ဘယ်လိုမှတ်ကြမလဲဒါကတေသာကြီးပြောနေရတဲ့တကယ်အလုတ်ခွန်မှာအမြင်မှန်ကိုပြနေရတဲ့တွေ့ဓဂရမတို့ကပူမူဂိယုဆက်ရမယ်နေလို့မှတ်ပါအလုတ်ခွန်ကိုအမှန်ကန်ပြနေရလို့နော်ခိုင်းတာချင်းဘယ်တရားပေါ်ခြင်းနဲ့ပုရိသင်စိတ်ပေါ်ခြင်းတာပေါ်လာရင်ဘာခေါ်ကြမလဲကြည့်လိုက်ညာနဲ့ကြည့်လိုက်စမ်းအဲမရှိတော့မရှိတာကအိဋ္ဌိလက္ခဏာဒါဖြင့်နောက်ကသိတာလေးကဘာကိုသိကြုံလို့မေးလို့ရှိရင်ဘယ်နဲ့ပြောကြအဲနောက်ကကြည်တိုင်းကြည်တိုင်းအိဋ္ဌိလက္ခဏာကိုသိရနောက်ကကြည်တိုင်းကြည်တိုင်းဒုက္ခလက္ခဏာကိုသိရနောက်ကကြည်တိုင်းကြည်တိုင်းအနတ္တလက္ခဏာကိုသိရမယ်ဆိုသဖြင့်ဩဒါရင်ပေါ်တာကအိဋ္ဌိမရှိတာကလက္ခဏာပေါ်တာကဒုက္ခမရှိတာကပေါ်တာကအနတ္တလို့ရင်တော့ဒီလိုပါအနတ္တရောက်မဲ့တရားပေါ်လာတယ်အနိစ္စရောက်မဲ့တရားပေါ်လာတယ်ဒုက္ခရောက်မဲ့တရားအဲ့ဒီပေါ်လာတော့ကလည်းတကသစ်တကအုံးတို့သူပေါ်နေတော့နောက်စိတ်ကြွလို့ရှုတဲ့စိတ်ကလည်းမပေါ်နိုင်သေးဘူးမပေါ်နိုင်သေးတော့သူ့ကိုကြွတော့ကမြင်တယ်လို့မဆိုနဲ့အဲနောက်သေးချပြန်ပြီးကြည့်လိုက်တဲ့ခါကျတော့သူ့တွေ့တာလက္ခဏာသွားတယ်လက္ခဏာကဘာလက္ခဏာတော့မေးတော့မရှိတဲ့လက္ခဏာလက္ခဏာကဘာပါလဲမရှိတဲ့လက္ခဏာသွားပြီးဒီကလာတွေ့လိုက်တော့မရှိတာကဒကာဓမ္မတို့ပင်ကိုယ်ကဘာမှမရှိတာလားအနိစ္စဤမရှိတာလားအဲအနိစ္စရောက်မဲ့တရားဤမရှိတဲ့လက္ခဏာကိုတွေ့ပါတယ်တပည့်ရအနေစာရောက်မဲ့တရားဤ
ဒါဖြင့်ရှိနေအိဋ္ဌာမရှိမှသာလျှင်လက္ခဏာကသူ့လက္ခဏာကချင်းချားတယ်ဒါကြောင့်လူတူတယောက်ကိုမင်းတို့သိမယုံကြနိုင်ဘူးနေတော့အကဲခအောင်ဆိုတာဒကာဓမ္မတို့လူတူတယောက်ကိုခင်ဗျားတို့အိမ်မှာမွေးကြတဲ့ခါကြလို့ရှင်သိပြီမချင်းမွန်းညာနဲ့သိမယောနှောကြနဲ့အကဲခအောင်ဆိုတာဒကာဓမ္မတို့နောက်သူ့လက္ခဏာကိုကဲခမှာဘာကဲခမှာသူ့ကိုအခုကဲခနေလို့ဘူးပဲနောက်ကြအောင်နောက်ကြအောင်ကဲခရမှာမဟုတ်လားဒီကခိုးတဲ့တလားဖွဲ့တဲ့တလားကောက်တဲ့တလားချစ်တဲ့တလားဂုံတိုက်တဲ့တလားမဆက်ရှိသေးနဲ့သူ့လက္ခဏာနောက်မှာပေါ်ပါရှင်းညာဒီမှာလည်းပေါ်နေတော့ဘယ်နဲ့ခေါ်ကြမလဲအနိစ္စကြည့်လိုက်တဲ့အချိန်ကျတော့မရှိတော့မရှိတာသူ့လက္ခဏာပေါ့သဘောကျပေါင်းလိုက်တာဖြင့်အဲ့ဒါကိုနောက်ကနေပြီးသိတာကဗာဒိဋ္ဌိဒါဖြင့်တမာဒိဋ္ဌိဆိုတာအနိစ္စလက္ခဏာသိမှတမာဒိဋ္ဌိဒုက္ခအနတ္တလက္ခဏာသိမှဒါကြောင့်ဘုရားကအနိစ္စလက္ခဏာသုတ်ဒုက္ခလက္ခဏာသုတ်အနတ္တလက္ခဏာသုတ်လို့ခေါ်လိုက်လက္ခဏာမပါဘဲနဲ့မပြီးဘူးကွာရှင်းရပါလားဩဒါဖြင့်ငါသိတို့ရှုတိုင်းရှုတိုင်းထင်ရှားအောင်လို့သာပြောတာပါခင်ဗျားတို့တွေ့တာကတော့လက္ခဏာကြီးတွေ့တာပါပဲမရှိတဲ့လက္ခဏာမရှိတဲ့လက္ခဏာမရှိတဲ့လက္ခဏာကြီးတွေ့တာပဲသဘောပါအဲ့တော့မရှိတဲ့လက္ခဏာကအနိစ္စလက္ခဏာမရှိတဲ့လက္ခဏာကိုသိတာကဒါဖြင့်တမာကမှန်ကန်တာဒိဋ္ဌိကမြန်တာပေါင်းလိုက်တော့အမှန်ကန်မြင်တာဆိုတော့အနိစ္စလက္ခဏာကိုတွားမြင်တယ်ဒါကြောင့်ငါမပြောဘူးလားဒီပုဂ္ဂိုလ်ဆိုးတယ်ဆိုတာဟောသူ့လက္ခဏာနောက်မှသိသူရှိဆုံးသိတာကသူ့လက္ခဏာနောက်မှသူအလုံးပေါ်လာမှသိတာအဲသူ့တဘောတတိအဆုံးပေါ်လာတာသိမှလက္ခဏာသိဒါဖြင့်ဓမ္မတို့ရှိတာအနိစ္စလို့ပြောပြီးတော့မရှိတဲ့သဘောလေးဟာကသူအနိစ္စရောက်မဲ့သဘောလေးပေါ်လာလို့အနိစ္စလို့ဆိုလိုက်ပါတယ်မှန်ပါဗျာသဘောရရှိတဲ့ပေါ်လာတဲ့သဘောလေးရပါတယ်အနိစ္စမရောက်ဘဲနေမှလည်းရောက်မှာအဲ့ဒါကြောင့်ပေါ်လာတဲ့ဓမ္မလေးပါခေါ်ကြညံလိုက်ကြည့်လိုက်တော့မရှိတော့လက္ခဏာတွေ့ပေါင်းလိုက်အနိစ္စလက္ခဏာနော်ကဲတော့ငကူတုံးကလည်းကအနိစ္စတွေ့ထားတော့ဩငါပဲသူပဲလို့ဆိုတော့တက္ကရာတိကြားခုသေးရဲ့မှန်ပါဗျာနောက်မရှိတာတွေ့တော့လဲဩဒီဥစ္စာငါမဟုတ်တာသိကြလိုက်တာမှန်ပါဗျာဒီလိုနှစ်ချက်ဝေဖန်လို့ရမှန်ပါဗျာပရမတွေ့တုံးကလည်းကဖြစ်ပေါ်လာတဲ့တရားလေးအနိစ္စလို့တွေ့ထားမှန်ပါဗျာနောက်ဉာဏ်နဲ့ကြည့်လိုက်တော့မရှိတဲ့လက္ခဏာတွေ့လိုက်တော့ဒကာသေးတို့ဒကာအောင်တို့ကစဉ်းစားပါလားဩဒီဥစ္စာဒီကားလို့ဆိုရင်အနိစ္စဆိုတဲ့တရားအနိစ္စရောက်မဲ့တရားမဟုတ်အနိစ္စလက္ခဏာပဲပြသွားတယ်လို့တမာဒိဋ္ဌိကဆုံးဖြတ်ချက်မချဘူးမှန်ပါဗျာအဲ့ဒီဆုံးဖြတ်ချက်ချတာကိုချရတဲ့သဘောလေးဘာခေါ်ကြလဲတမာဒိဋ္ဌိဒီတမာဒိဋ္ဌိဆိုတာတမာကမှန်ကန်တာတပည့်ကြဒိဋ္ဌိကမြင်တာအမှန်ကမြင်တယ်တဲ့ဖြစ်ပေါ်တော့ကလည်းသူအနိစ္စလို့မြင်တယ်နောက်ကြတဲ့အခါကျလို့ရှင်တကယ်တမ်းမြန်နဲ့စူးတဲ့ကြည့်လိုက်တဲ့အခါကျလို့ရှင်သူ့လက္ခဏာကိုသေချာမြင်လိုက်ရမြင်လိုက်ရဘူးလားဒါဖြင့်အနိစ္စလက္ခဏာဆိုတဲ့ဥစ္စာတရားဓမ္မတို့အနိစ္စမရှိဘဲနဲ့အနိစ္စလက္ခဏာပြောလို့မရဘူးဒါကြောင့်ပေါ်လာတဲ့ဓမ္မဘာခေါ်ရမလဲမြန်နဲ့ကြည့်လိုက်တဲ့အခါမရှိတဲ့လက္ခဏာပေါ်လိုက်တော့ဩအနိစ္စနဲ့လက္ခဏာနဲ့ဟာတခြားကြီးပါလားသေချာချာမှဗာဒီဥစ္စာခင်ဗျားတို့သိသိချင်ချင်မှလို့ရှင်ဒီဥစ္စာပြောရတာကလွယ်ကူတာမဟုတ်ဘူးစကားတော့ဖြင့်နှလုံးနဲ့ပဲစကားတော့နှလုံးနဲ့ပဲတရားဓမ္မတို့တော့အယူဆမှသိရေးကြီးနမလို့ရှင်ခင်ဗျားတို့အနတ္တလက္ခဏာသုံးဆိုတော့အနတ္တကဘယ်သူလုံးလက္ခဏာကဘယ်သူလုံးမေးခင်ဗျားတို့နှစ်ခုခွဲမေးရင်ဘယ်သူမှဖြေရတော့မှာမဟုတ်ဘူးဖြေရပါဖြေရပါအခုတော့ဒီလိုယူလိုက်ပါဝိသုဒ္ဓိမတ္တကရာဆရာလည်းအနိစ္စသည့်ခန္ဓာပြန်စကားနော်ခန္ဓာငါးပါးတပါးပါပေါ်လာရင်အိဋ္ဌာတာမှလာရဲ့နော်လက္ခဏာကြတာဘယ်နဲ့ဘယ်နဲ့ဖန်ဟုတ်လို့အဘာဝထေနလက္ခဏာဖြစ်ပြီးမရှိတဲ့သဘောလေးကသူ့လက္ခဏာပဲသေတတ်တဲ့သဘောသေမယ်လို့ပေါ်လာတဲ့တရားလေးကသေသွားတော့ဟောသူ့လက္ခဏာမရှင်းဘူးလားကွာသေမယ်လို့ပေါ်လာတာကသေခဏီးပေါ်လာတာကအိဋ္ဌာအဲသေပြလိုက်တာကအိဋ္ဌာ
လက္ခဏာဆိုတော့ဩငါပြောတာမှန်ဘူးလားကွာငါကလေးကဒီလိုလက်မခံနဲ့လက္ခဏာလို့ရှိရင်ဒီလိုဖြစ်နိုင်မယ်ဆိုတာသူ့လက္ခဏာမပြဘူးလားဒီလိုနှစ်ခုတွဲอยู่မှရတော့မှာပေါ့တဘောပါလားအင်းဒီဥစ္စာဒကာဓမ္မတွေကသမဉ္ဇနာနဲ့ထောင်လို့မရဘူးညမရင်အနိစ္စနဲ့လက္ခဏာခင်ဗျားတို့ရှုပ်ချီရဲ့မရှုပ်ဘူးလားရှုပ်ပါဘူးဒါဖြင့်ပေါ်လာတဲ့တရားတွေဘာတရားပေါ်လာလားကိုယ်တဏ္ဍာန်ဘာဆိုကြမလဲမရှိပါဘူးအဲအနိစ္စလို့သိလိုက်ကြတဲ့ကတမာရိတိဖြစ်ပြီမှန်ပါဘူးသမားရည်ဖြစ်နေပြီတဲ့အနိစ္စဆိုမှအနိစ္စရောက်မဲ့တရားပေါ့ဗျာသဘောကျဒီတဲ့ကူကငါပေါ်လာတာသူပေါ်လာတာယောက်ျားပေါ်လာတာမိန်းမပေါ်လာတာဟုတ်သေးရဲ့သိကြသွားပြီနောက်ကြည့်လိုက်တဲ့အခါကျတော့ဒီလောကလေးဖြစ်စေဒေါသလေးဖြစ်စေရောက်ခဲ့တဲ့လက္ခဏာလေးမပြလားမင်းသူ့လက္ခဏာသူထုံးပြသွားပြီထိုးပြသွားပြီလို့မဆိုနိုင်ဘူးဒါဖြင့်ဒကာဓမ္မတို့အနိစ္စလက္ခဏာဆိုတာအနိစ္စရှိမှလက္ခဏာပြနိုင်တယ်ဒုက္ခရှိမှဒုက္ခလက္ခဏာပြနိုင်တယ်အနတ္တရှိမှနုငကောမဘာမှမရှိတဲ့ဥစ္စာပြင်လက္ခဏာကဘာသွားပြအဲ့ဒီလိုမဝေဘန္တပိရှင်မဖြင့်တခါကျွေသိဆိုးသွားတာနော်ကဲအခုရှင်းပါဗလားအနိစ္စနဲ့လက္ခဏာကွဲဗလားဖြစ်ပေါ်လာရင်မနဲ့ဆိုကြမယ်ကြည့်လိုက်လို့မရှိတဲ့ကလက္ခဏာပဲပေါင်းလိုက်ဟောဒါဖြင့်ခင်ဗျားတို့ကအနိစ္စနဲ့လက္ခဏာနဲ့ဟာဒကာဓမ္မတို့အနိစ္စရှိမှလက္ခဏာပြရတာနော်အနိစ္စရောက်မဲ့တရားမှမရှိလို့ရှိရင်လက္ခဏာပြဖို့တော်ခဲမှာတယ်သဘောကျကောင်းပြီဒါဖြင့်ခေါင်းကပြောခဲ့တဲ့စကားပြန်ဒီကုန်းချုပ်အနာပေါက်တာမှမသိတဲ့ပုဂ္ဂိုလ်ကအနာပြောက်တာလည်းမသိပါဘူး။သိပါဘူး။သိပါဘူး။ဒါဖြင့်အယူပေါ်ဗျာ။သဘောကျ။အနာပေါက်တာမှမသိတဲ့ပုဂ္ဂိုလ်အနာပြောက်တာပဲလို့သိတယ်။မသိနိုင်ဘူးဆိုတာကသဘောကျ။ဒါဖြင့်ခင်ဗျားတို့အနိစ္စရောက်မဲ့တရားပေါ်လာတာကဘာလေးပေါ်လာအနိစ္စရောက်မဲ့တရားပေါ်လာတာ။ဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့မရှိတော့ပျောက်ပြက်သွားတယ်။အတန်းပေါင်းလိုက်ဒါနဲ့အနိစ္စနဲ့လက္ခဏာနဲ့ဒကာဓမ္မတို့အနိစ္စရှိမှလက္ခဏာပြမှာပဲအနာပေါက်မှပျောက်တာပြမှာအနာပေါက်တာမှမသိတဲ့ပုဂ္ဂိုလ်ကပျောက်တာလည်းသူသိတော့မှမဟုတ်ဘူးသဘောကျဒါကြောင့်ဘိဓမာဘုရားရေနာတော်တွေကအမနာမသိငွေ့နေနေခက်ခဲတယ်ဆိုတော့ဒကာအောင်တို့ယုံလားဒါကြောင့်ဝိသုရိမတေကရာကျအနိစ္စသည်ခန္ဓာပြန်စကံခန္ဓာငါးပါးတဘာဝယူ꽈တဲ့အနိစ္စဆိုတော့အဲ့ဒါယူမတဲ့တဲ့နှုတ်လက္ခဏာပြောစမ်းပါဦးဆိုတော့ဦးဖြစ်ပြီးမရှိတဲ့သဘောလေးကသူ့လက္ခဏာပေါ့ကွာဖြစ်ပြီးမရှိတဲ့သဘောလေးကဒါဖြင့်ဒီလိုမှသဗ္ဗေသင်္ခါရအနိစ္စနဲ့ဘွားကိုက်သဗ္ဗေဒံသင်္ခါရဒုက္ခနဲ့ရောသဗ္ဗေဓမ္မအနတ္တနဲ့အေးဒါဒီလိုကြမှာပြီးတော့မှဒီကခင်ဗျားတို့နာနေကြဖြစ်တဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတုတ်ဆိုတော့လက္ခဏာတွေကအရေးကြီးဘူးလားကြီးပါဘူးတကယ်လို့လက္ခဏာကိုမသိဘဲနဲ့ခင်ဗျားတို့အနိစ္စကိုသိနေမယ်လို့ဆိုလို့ရှိရင်လည်းအထယ်ရှိနေမှာပဲမရှိဘူးကြီးပါဘူးအဲဒါဖြင့်ဒကာဓမ္မတို့အနိစ္စနဲ့လက္ခဏာဖြင့်ဒကာကျွေးရှင်းမလားရှင်းပါဘူးဗျာဒကာသန္တာဒကာကျောသန္တာအဲဒကာတိတ္တသန္တာ၌ဖြားဆိုအိတ်ရှင်တဲ့စိတ်ကလေးပေါ်လာတယ်။ဘာတွေးကြ။အနိစ္စပေါ်လာတာပဲ။ကိုယ်ကိုယ်တော့မသိဘူးပေါ့ဗျာ။ကိုညာနဲ့ကသိထား။မှန်ပါဗျာ။နောက်ကြတော့အိတ်ရှင်တဲ့စိတ်ကလေးကြည့်လိုက်စား။မှန်ပါဗျာ။ကြည့်ပြအောင်လဲကြည့်နော်။မကြည့်ရင်လည်းအိတ်သွားလိမ့်မယ်။မှန်ပါဗျာ။မကြည့်ရင်တော့အိတ်တော့မှာပဲ။ကြည့်ရင်တော့အိတ်သေးရဲ့လား။မကြည့်လိုက်တဲ့အခါကျတော့ကြည့်တဲ့စိတ်ပေါ်လာတဲ့ကမျိုးလုံးကျယ်လာတဲ့ကဒကာရမတို့အိတ်ရှင်တဲ့ချိနမိတဲ့စိတ်တန်ခိတ်တဲ့စိတ်ကလေးကရှိသေးရဲ့။မှန်ပါဗျာ။မကြည့်တော့ဘာပြောသွားလဲ။လက္ခဏာပြောသွားတော့ဩဒါလေးကလေငါအိတ်ရှင်တာမဟုတ်ပါလားအနိစ္စလက္ခဏာလေးပါလားမှန်ပါဗျာသူအိတ်ရှင်တာမဟုတ်ပါလားအနိစ္စလက္ခဏာလေးပါလားဒီမှာရှင်းသွားမရှင်းလေဘူးလားဒါဖြင့်ဒကာဓမ္မတို့ဒီတရားကိုလေးစားစွာမှတ်တော့မှခြေပိုင်းကအနိစ္စလက္ခဏာနောက်ပိုင်းကကြည့်တာကတမာရိခြေပိုင်းကနောက်ပိုင်းကအဲဒီနှစ်ခုကိုခင်ဗျားတို့ကကြိုက်ကြိုက်သွားရမှာရှေးပိုင်းကဒုက္ခလက္ခဏာနောက်ပိုင်းက
ရှိပိုင်းကအနတ္တလက္ခဏာအဲ့ဒီလိုသာကြိုက်သွားမယ်ဆိုတော့ခမရတို့မှာတမာရိဖြည်းဖြည်းနောက်ပိုင်းကမမြားဘူးလားမြားပါဘူးဒါဖြင့်ရှိပိုင်းကအနိစ္စလက္ခဏာနောက်ပိုင်းကတမာရိဖြည်းဘယ်ကိလေသာရှားခိုတာပါသေးလားမပါဘူးကိလေသာရှားဖို့အနိစ္စလက္ခဏာနဲ့တမာရိဖြည်းရှားဒီနှစ်ခုရှားတဲ့မှာဒကာရမတို့သိတဲ့အတိုင်းဟောရရှိပိုင်းကအနိစ္စလက္ခဏာနောက်ပိုင်းကမဲ့ကင်၅ပါးဆိုတော့တမာရိဖြည်းနော်မဲ့ငါပါဆိုတော့တမာရိဋ္ဌိမှာဒီချမ်းမှာပါဝင်သေးတယ်မှန်ပါဗျာဒါဖြင့်တရားဓမ္မတို့တခြားသောပုဂ္ဂိုလ်တွေတော့ဥပဒနာယောဂီပုဂ္ဂိုလ်တော့တမာရိဋ္ဌိအလုတ်ကိုမလုတ်တဲ့ပုဂ္ဂိုလ်တွေကြတော့ကိုရှေ့ပိုင်းကတော့အနိစ္စလည်းရှိတယ်အနိစ္စလက္ခဏာလည်းခင်ဗျားတို့ကမကြည့်ရသူကတော့အနိစ္စရဲ့လက္ခဏာရဲ့တော့ပြောနေတာမှန်ပါဗျာပြောလို့မှခင်ဗျားတို့ကမကြည့်ဘူးမှန်ပါဗျာမကြည့်တော့ဘာဖြစ်နေတုံးဆိုတော့မကြည့်တော့ပါဖြင့်နေတော့ဆိုလို့ရှိရင်ငါဆိုတဲ့ဒိဋ္ဌိရင်လည်းဝင်လာတယ်မဝင်ပဲဦးလားဩဒီဥစ္စာငါစားချင်တာပဲခုနကငါစားချင်တာပဲလို့မလားဘူးငါစားချင်တာပဲဆိုတော့ငါဆိုတဲ့ဒိဋ္ဌိဒိဋ္ဌိဆိုတာလောဘနဲ့တွဲရမနေဘူးလားဒိဋ္ဌိတံဒိဋ္ဌိတံလောဘတံဒိဋ္ဌိတံသံယုတ်တံကိုလောဘနဲ့ဒိဋ္ဌိကတွဲနေတွဲနေတော့ဒိဋ္ဌိကိုတော့ပရိစ္ဆေသမုဂ္ဂကသူ့ခေါင်းတက်ပြီးမဆိုဘူးဆိုတော့တဏ္ဍာကောင်းတက်လိုက်တွဲရဲ့ကြီးကိုတဏ္ဍာပြည့်စရာဥပါရဏပြည့်စရာဟောကံကြောင့်တွားလိုက်နေရလက္ခဏာကိုမကြည့်လိုက်လို့ရှင်တဏ္ဍာဥပါရဏကံလာတယ်ရှင်ခင်ဗျားလည်းဉာဏ်နဲ့ရှင်းတယ်ရှင်းအောင်ဆိုတော့ဒိဋ္ဌိဥပါရဏကံသဘောကျလားဒိဋ္ဌိအဲဒိဋ္ဌိကြီးသွားတော့ဒိဋ္ဌိဥပါရဏဖြစ်ဘူးလားဒိဋ္ဌိဥပါရဏပြည့်စရာဒိဋ္ဌိဥပါရဏဆိုတော့ဥပါရဏပြည့်စရာကံမဟောဒီလိုသွားမှာပဲသဘောကျဩဒါမကြည့်မိလိုက်တဲ့အတွက်ဘာများဖြစ်သွားပါလိမ့်မလို့ဆိုတော့ပရိစ္ဆေသမုပ္ပါဒဂရမတို့အလယ်ကဖောက်ပြီးစလာတယ်မှန်ပါပါဘယ်ကစမရှိပါဘူးအလယ်ကဖောက်စတယ်ဆိုတော့အဝိဇ္ဇာကမစဘူးသူကဥပါဒံကံကနေစတယ်တဏှာဥပါဒံကံကနေစနေတော့ဒဂရမတို့ဒီဥစ္စာခင်ဗျားတို့ဘာလုပ်ထားကြုံလို့မဲဖို့မလိုဘူးလားကံလေးလုပ်ထားတယ်ခင်ဗျာဘယ်နဲ့ဆိုကြကံလုပ်ထားတကယ်ကြကံလုပ်ထားတာဘာလုပ်ဖို့ရောလို့မေးလို့ရှိရင်ဖြင့်အိုးကာမိကံဘကံစီမံရသွားမလို့ကံလုပ်ထားတာဘယ်နဲ့ဆိုကြကံစီမံရသွားမလို့ကံလုပ်ထားတာကောင်းပြီဒီနေ့စီမံရသွားဖို့ကံပေါင်းဘယ်လောက်လုပ်ကြုံနဲ့တမာရိရှိမဝင်လို့ရှိရင်မရေတော့အောင်လုပ်တယ်ဆိုတော့ဒဂရမရေကံရအများကြီးစုမိတယ်လို့မဆိုနိုင်ဘူးဘယ်လောက်စုမိပါမရေမတတ်တာစုမိကောင်းပြီဘယ်သူကစုထားကြုံမေးဖို့မလိုဘူးလားဒီကံရလေလွတ်သွားပြားရီကောင်းငင်နော်ယူပြီးပြလိုက်တဲ့ကလေကနေယူဆောင်သွားလို့ဒီနေရာမှာပြားမရှိတယ်လို့ဒီကံရလွတ်သွားဖို့ကောင်းတယ်သူလည်းအိဋ္ဌဆရာတွေပဲလွတ်သွားဖို့ကောင်းတယ်လို့ခင်ဗျားတို့မေးဖို့ကောင်းနော်မှန်ပါဗျာဒီလိုယူပါတဲ့တရားဓမ္မတို့ဒီလိုယူပါတဲ့ဒီကံတွေပြာလို့လွန့်သွားဘူးနော်ဘာဖြစ်လို့လဲဆိုတော့သူရှင်နာကတဏှာတို့ဥပါဒံတို့ကမရှိဘူးလားရှိပါဘူးတဏှာဥပါဒံတွေကတခါတော့သိသိထားမှန်ပါဗျာတဏှာဥပါဒံကခုကဘာလောက်ထားလဲသိသိထားပါဗျာသိသိထားဒါဖြင့်တဏှာဥပါဒံတို့ကသိသိပြီးဒီကလာထားတော့တဏှာမချုပ်တွေ့ကံမချုပ်ဘူးမှန်ပါဗျာတဘာကြရတဏ္ဍာမချုပ်တွေ့ဒါဖြင့်တဏ္ဍာမချုပ်တွေ့ကံမချုပ်တော့ဟိုတဏ္ဍာကကျွတ်သဏ္ဍာန်အနုတ္တိယသဘောနဲ့ဂိမ့်နေပြီဘူးလားဂိမ့်နေတော့ခင်ဗျားတို့ကသုထားတဲ့ကံလေးဒကံကိုတဏ္ဍာဥပါဒံတို့ကလွတ်ပယ်လိုက်တယ်မရေဟုတ်တခုလွတ်ပယ်လိုက်ဟုတ်ကံကုန်မလားအကျိုးပေးကုန်လို့ရှိရင်သူသုထားတဲ့ကံဒကံလွတ်ပြန်တာသူကသုသမားကဒါကြောင့်တဏ္ဍာသိပ္ပိနေလို့အင်္ဂုတ္တမှာဟောတယ်တဏ္ဍာတဏ္ဍာဒီသိပ္ပိကြီးအချုပ်သမားနဲ့တူ í กว่าတယ်တခါလေအဆက်မပြောင်းတခါလေဆက်ဆက်ပြီးတခါလေထားတယ်กว่าသဘောကျစုဆောင်ထားတယ်กว่าခင်ဗျားတို့ကံတွေကိုအဟောတိကံမဖြစ်ဘူးပြာလို့လွတ်မသွားရအောင်တဏ္ဍာဥပါဒံကတခါကျွဲအမြဲတမ်းစုတာဒီကံငရဲကြလောင်းပြလိုက်2500တထောင်ငရဲကြနေပြီကဲကံတော့ပြီးလာပြီဆိုတော့တခါတည်းတက်နိုင်မှမလားလို့မေးတော့ဟုတ်တယ်မဲ့ကျန်တော့ကံကုန်ကံนี่ဒီကတခါတော့ပြန်လာတဘွားကြကဲဘွားမဲ့တောင်ခံပြီးပြန်ပြီတခါကျတခါအောင်လို့ကုန်မလား
ဘယ်လိုလုပ်မလဲ။တဏှာဥပါဒံကငါကသူစုထားတာသူစုထားတာကကုံရင်လွတ်ပေးရင်ကုံရင်လွတ်ပေးရင်ဆိုတော့ကျွတ်တို့တက်ခွန်မှာပါရတယ်မပါဘူးဗျာဒါဖြင့်ကောင်းပြီဒီကံနေစုထားတာဘယ်သူတို့မှလက်သက်ရှာတဏှာဥပါဒံတဏှာဥပါဒံဒီကားလို့ဆိုရင်အချက်ကမာတဲ့သူဒီကားလို့ဆိုရင်တခါတည်းဇာတိမပြောင်းမပြည့်ရအောင်တခါတည်းအဝိဇ္ဇာစုမသွားရဘူးဟိုဟိုနဲ့ဒီဟိုကွဲမသွားရအောင်တခါတည်းသူကနေပြီးဆက်ဆက်ထားပြောက်ပြက်သွားအောင်လုပ်ကြလားလုပ်ပါပါအဲ့ဒီတော့ခင်ဗျားတို့အခုရေးကြည့်နေတာကတမာဒိဋ္ဌိဆရာဘုန်းကြီးကပြောအမှန်ကမြင်တာပါတဲ့အဲ့ဒီတမာဒိဋ္ဌိမိုက်ကံကိုဒီကြားကတွန်းလိုက်မှဒီကတဏှဥပါဒံကချုပ်ပါဒါသိသိသွားတယ်လို့သိသိထားတယ်လို့ချုပ်သွားတော့ဟိုသိသိတဲ့လူကမရှိဘဲနဲ့ဒီကံထုတ်ကြီးကပြောက်သွားတယ်ဘာကြဒါကြောင့်ဘုရားခင်ကိုရမေကြီးကကုသလံအကုသလံဇာကုသောအကုသောနှစ်ခုငါစွန့်လိုက်ပြီကွာဒါကြောင့်ဘုရားဖြစ်လာတယ်ဘောကြဝိတ္တကုသိုလ်တွေကိုဝိတ္တကုသိုလ်ကံတွေကိုလည်းတဏှာဥပါဒံကဆုတ်ထားတာအပေသောမအကုသိုလ်ကံတွေရောအဲ့တော့ဆုတ်ထားတဲ့လူကိုခင်ဗျားတို့ကမဲ့နဲ့တတ်နိုင်လားမတတ်နိုင်ဒီကံကဟောတိကံဖြစ်မှာမဟုတ်ဘူးဖြစ်ပါ့မလားဒါကြောင့်သစ္စာလေးပါးဟောတော့ကိုသမှုရိယသစ္စာသေးဟောဒီကံနေကုန်သေးတယ်ကွာဆိုပြီးဒါသမှုရိယသစ္စာသူသေးကံနေပဲနဲ့နေပါဒါဖြင့်ကံတရမှာလားသမှုရိယသစ္စာတက်လိုက်ရပါအဲသမှုရိယသစ္စာတက်လိုက်လို့ရှင်ဒကာဓမ္မတို့လောရကိစ္စပြီးတယ်ပတ်ဆိုတာကရှိပြီးသားတက်ရမှာလားဟုတ်လားအာဒီဥစ္စာတွေဒီကားလို့ဆိုမရှိတာတက်ရမှာလားလို့မေးဖို့မလိုဘူးလားမေဖို့လိုတော့ကိုဒကာဓမ္မလို့သတ်ဆိုတဲ့တရားတွေကားလို့ဆိုလို့ရှိရင်ဖြင့်အကြောင်းတိုက်ဆိုင်လို့ရှိရင်ဖြင့်မမလာလို့ရှိရင်ဖြင့်ကျွတ်တ္တနာမှာဒီတဏှာဥပါဒံကစုထားတဲ့ကံမောင်းကရေတွက်နိုင်ရလားမရှိပါဘူးအခုမြင်ရကြလားလို့ပြန်ပြန်တော့လဲမမြင်ရဘူးမမြင်ရဘူးမမြင်ရပဲမလို့မရှိဘူးလားလို့မေးတဲ့အခါကျလို့ရှိရင်ဖြင့်တဏှာဥပါဒံကစုထားတဲ့တွေ့ချုပ်ပြောက်ပြီးနေ냐ဆိုတော့တတ္တိကမချုပ်ဘူးလေအထယ်တော့ချုပ်တယ်တော့တတ္တိကမချုပ်တာဘာလို့ကြောင့်မချုပ်တာတော့ဆိုတော့ရိပ်မိကြတဏှာဥပါဒံရှိနေတယ်တပည့်ကြဒါပြဥပါဒနာညာနဲ့ရှိကအနိစ္စဤအနိစ္စနဲ့လက္ခဏာမြင်ကြည့်လိုက်စမ်းမြင်ကြည့်တော့ဒါဗာဒိဋ္ဌိဖြစ်သွားတယ်တမာဒိဋ္ဌိဖြစ်သွားတော့ဒကာရမတို့ဒီပေါ်မှာဒိဋ္ဌိနာဘောရှိသေးရဲ့မရှိပါဘူးနောက်စားမရှိပါဘူးမရှိတော့ဘူးဒီပေါ်မှာမရှိတော့ဘူးဒကာဓမ္မသူဝင်လိုက်တဲ့တွေ့သူတို့ဝင်ကုန်မရရတယ်ရတယ်ဒါမှသူတို့ကငံငေါ့စာလုံးမယ်အဲ့တော့စုထားတဲ့စုထားတဲ့တရားကိုတတ်လိုက်ပါဘုရားစုထားတဲ့တရားတတ်လိုက်တော့စုပြီးသားတွေကအလကားဖြစ်သွားပါဘုရားရှင်းမလားစုထားတဲ့တရားကိုတတ်လိုက်တဲ့အတွက်စုပြီးသားပစ္စည်းတွေဘာဖြစ်သွားလဲအဲ့ဒါကြောင့်နင်မယ်ဘုန်းကြီးလုံလောက်ပြောပြပါဝေဒန်ဉာဏ်မင်းလက်ထက်ကလှူလိုက်တဲ့အလှူကြီးဟာအကျိုးသာပေးနိုင်မယ်ဆိုလို့ရှင်ဘုရားကုံဖြစ်ဘူးစိတ်ချမ်းသာလူပြေနတ်ပြေကအကျိုးပေးကုံနိုင်မှာမဟုတ်ပါဘူးဒါတော့ဘာဖြစ်လို့ကုံသွားကြုံဘုရားဖြစ်စေရောက်ပြီးနိဗ္ဗာန်တော့ဝင်သွားပါလိမ့်မလဲလို့မေးဖို့မလိုဘူးလေစုထားတဲ့တရားတွေကိုဘောဓိပင်နဲ့ရှုပလင်းရင်မှတဏှာပြတ်ကသမသတ်ပလိုက်ရင်းမိဗလားတဏှာကြက်လက်သမားသတ်လိုက်တဲ့အတွက်ဝဋ္ဌကံတွေလည်းမကုန်သေးဘူးလားမကုန်ပါဘူးဝဋ္ဌဖြစ်တယ်ဝဋ္ဌလည်းအမအာဟုတုကံတွေရောမကုန်ပါဘူးဒါကြောင့်ခင်ဗျားတို့နမဂါယမှာကုသလံကုသလံစားကုသိုလ်နာကုသိုလ်ငါဆွန့်လိုက်တယ်လို့ပြောတယ်ဒါပြောရင်းမိဗလားသူဆွန့်တာလားတဲ့ပြောတော့ तू အကျိုးကိုဆွန့်တာစင်စစ်တာစုထားတဲ့အကြောင်းအကြောင်းတတ်လိုက်လို့ तू ဆွန့်ပြီးသားဖြစ်သွားတယ်သဘောကျဒါဖြင့်ဒကာဓမ္မတို့ကံနဲ့ကိလေသာဘယ်ကြောက်เสียကောင်းဒါကြောင့်စဉ်းစားကြည့်ပါဝတ်သုံးပါကြသူကဘာဝတ်ဆိုရမလဲကိလေသာဒီကံကပြီးတော့မှငရဲတယ်ဗါတွေကဒါဖြင့်သူကရေတော့မြင်ပါလားရှင်းမလားဒါဖြင့်ရေတော့မြင်ဖြတ်လိုက်လို့ရှင်းဖြင့်အလဲပင်လုံးကြီးကထားညွန့်ပေါက်ဖို့မရှိပါဘူးရှိတယ်ရဲ့ကကျေနပ်ဗလားဩဒါဖြင့်ဒကာဓမ္မတို့ယနေ့ရှုခိုင်းတဲ့အချက်ကလေးဟာကဘုပြလုံနေတာကိုဆိုတော့ပေါ်လာပါဘူး။ဒီခင်ဗျားတို့တမာဒိဋ္ဌိတာမလာမယ်ဆိုရင်ဒီမိစ္ဆာဒိဋ္ဌိကနောက်ကလိုက်မလို့မလိုက်ကြဘူးလား။ဒါပြန်ကဓမ္မတွေရှေ့ပိုင်းကစားကြတဲ့စိတ်ကလေးကဘာလို့
ညာနဲ့ကြည့်ကြဟောဒီနောက်ကညာနဲ့မရှိတဲ့လက္ခဏာလေးမတွေ့ရဘူး။ဘာတွေ့တုံး။အနိစ္စလက္ခဏာတွေ့။ဘာနဲ့တွေ့တုံးလို့မေးတော့။အန္တံဓမ္မရည်ရည်နဲ့တွေ့တော့နောက်ကဓမ္မရည်ရည်မိစ္ဆာရည်ရည်တွေကအဲငါစားကျင်လာလို့လိုက်မရည်ရည်တွေကသေးကုန်။သေကုန်တော့ဒိဋ္ဌိတွေတော့ဒိဋ္ဌိပါရံကမသေးဘူးလား။အဲသေးတဲ့အခါကျတော့ဥပါရဏပြည့်စရာကမ္မဘောကလာကျင်လို့ရော။ဟောကံလည်းမလာတော့ကမ္မဘောပြည့်စရာဇာတိဆိုတဲ့ဒုက္ခတွေရောမှန်ပါဘူးဗျာ။ဩော်ဒါဖြင့်လက္ခဏာမြင်မှုဟာနောက်ကကိဒိဋ္ဌိကိုလည်းပေမှုပါလားမှန်ပါဘူး။ကာမကိလေသာဘောလည်းဖြတ်မှုပါလားမှန်ပါဘူး။ကမ္မဘောရောမှန်ပါဘူး။ဝိပါကဘောရောမှန်ပါဘူး။ဩော်ဒါဖြင့်ဒိဋ္ဌာဓမ္မအကျိုးပေးတာပါလားဆိုတော့မဲဟာအကာလီကောဆိုတော့သူလည်းဝင်ရောသူလည်းချုပ်မှန်ပါဘူး။သူမဝင်သူတက်လာမှန်ပါဘူး။ဒါကိုအနိစ္စသာမမြင်လို့ရှိရင်သူပဲတကယ်လည်းဥစ္စာငါစားကြတယ်ဆိုပြီးဒီဒိဋ္ဌိကဝင်လာတယ်။ဘုန်းကစားကြတာလေငါပဲလို့သူကလုပ်လိုက်။မလုပ်ဘူးလား။တကယ်တော့ဒိဋ္ဌိပါရမမလာဘူးလား။ငါစားကြတာကြာလာပြီဆိုတော့ဒိဋ္ဌိပါရံကြီးကမကြည့်ဘူးလား။ဒိဋ္ဌိပါရံကပြည့်စရာဒိဋ္ဌိပါရံဆိုတော့ဥပါရံဖြစ်သေးဘူးလား။ဥပါရံကပြည့်စရာဟောကမ္မဘောဆိုကာယကံဝစီကံနဲ့တခါတော့ပကံဆေးလို့ဆေး။ဟုတ်ခွက်စီရှိတယ်စီသွားလို့သွား။မလာဘူးလား။အဲဒဂရမရူဒာမင်းညာမဝင်နိုင်သေးတဲ့ကာလပတ်လုံးမှာဒိဋ္ဌိပါဒံနဲ့ကံတရားလိုက်နေမှာပါ။မှန်ပါဗျာ။ကဲမင်းညာလေးနဲ့ဒဂရမတို့ကအနိစ္စကြီးလက္ခဏာကိုမင်းညာကမြင်လိုက်ပြီဗျာ။မှန်ပါဗျာ။ဒိဋ္ဌိပါဒံစမချုပ်ဘူး။ချုပ်ပါဗျာ။သိကြပါလား။သိကြပါ။ဒါဖြင့်ဒိဋ္ဌိတာဟုတ်ပါရဲ့လား။ဟုတ်ပါဗျာ။ဒါဖြင့်သောတာပန်တည်ခြင်းဘာသတ်ရမှာလဲ။ဒိဋ္ဌိပါဒံ။ဒိဋ္ဌိသတ်ရမယ်ဆိုတာပေါ်လာဘူးလား။ရှင်းမလားဒဂရမတို့။ကဲဒဂရကျွန်းနေရာကြ။ဒါရဲ့ဘယ်စိတ်ပေါ်ပေါ်ပေါ်လာတာပါပါလေညာနဲ့ကြည့်လိုက်တော့မရှိတဲ့လက္ခဏာပေါင်းလိုက်နိစ္စလက္ခဏာဒါဖြင့်ရှင်းပိုင်းကအနိစ္စလက္ခဏာနောက်ပိုင်းကမရှိတာသိတာပါတော့ဒါဖြင့်အနိစ္စလက္ခဏာနောက်ပါသမာဓိဋ္ဌိလိုက်သောကြောင့်သက္ကာယဒိဋ္ဌိမိစ္ဆာဒိဋ္ဌိပြုတ်ဒိဋ္ဌိပြုတ်တယ်ဆိုတာသဘောကျကောင်းပြီဒိဋ္ဌိပြုတ်ရင်သောတာပန်ဖြစ်ရမယ်မတိပါနဲ့ဆိုလို့မရပါဘူးဆိုတာကိုသိကြပါလားဒါဖြင့်ဒကာဓမ္မတို့ဒီဥစ္စာရှုပေးကြပါမရှုဘဲနဲ့ဒိဋ္ဌိပြုတ်တယ်ဆိုတာတော့အလကားပြောနေတာလို့သာမှတ်ပေးပါသဘောကျဒါဖြင့်ဘယ်တရားပေါ်လာလားပေါ်လာတာအိဋ္ဌာကြည့်လိုက်လို့မရှိတာလက္ခဏာရှင်းမလားဘယ်တရားပေါ်လာလားပေါ်လာတာဒုက္ခကြည့်လိုက်လို့မရှိတာအဲဒုက္ခလက္ခဏာဘယ်တရားပေါ်လာလဲပေါ်လာရာဒီနတ္တာကြည့်လိုက်တဲ့အခါလက္ခဏာပေါ်လာဒါဖြင့်လက္ခဏာမြင်မှအမှန်ရောက်မှန်ပါဗျာသဘောကျလက္ခဏာမြင်လိုက်တော့ကိုငါဆိုတာဝဲရှိတယ်မရှိပါဘူးဗျာနောက်စားမရှိပါဘူးဗျာဒါဖြင့်အတ္တနဲ့အတ္တနိယံပြုတ်ဘူးလားမရှိပါဘူးဗျာရှင်းမလားအဲဒါကြောင့်မနေ့ကဝတ္ထုကိုနည်းနည်းစကြစို့ဒကာရမတို့နော်ရှင်ခေမကကဇီရောကြောင့်မှသရင်သုံးတယ်ဒကာရမတို့ရန်ကြီး60ကကောသံမီပြည်မှာနေတဲ့အဲ့ဒါရှင်သာရကကိုတွားပြီးဒီကလာခေရှိမကစီတွားလိုက်ဆံခွန်မင်းမေးစီဆံကျမ်းမာပါရဲ့လားချမ်းသာပါရဲ့လားဆိုပြီးရန်ကြီး60ကဒါရကဆိုတဲ့အငယ်ဆုံးရန်ကိုအမေမလွှတ်လိုက်ဘူးလားလွှတ်လိုက်တော့ဟိုကဒီမကစီရောက်သွားတယ်ရောက်တဲ့အခါရှင်ပြရန်ကြီး60ကမေးခိုင်းပါတယ်ဗျာကျမ်းမာပါရဲ့လားချမ်းသာပါရဲ့လားဟာငါမကျမ်းမာဘူးကမချမ်းသာဘူးကဝေဒနာတွေရှေ့သာတိုးနေတယ်နောက်မဆုံးဘူးกว่าလို့မင်းရန်ကြီး60ရှောက်ချီဆိုတော့တွားလျှောက်အသွားတစ်ခေါက်ပြန်တစ်ခေါက်ဖြစ်သွားတော့ပေါ့နောက်ရန်ကြီး60ကဒါကတွားကြည့်ပါဦးกว่าဒုတိယကောက်ဒုတိယကောက်တွားကြည့်ပါဦးဒုတိယကောက်တွားကြည့်ပါဦးဆိုပြီးတိုက်တွန်းလိုက်ပါတယ်တိုက်တွန်းလိုက်တော့တွားတဲ့အခါကျတော့ရန်ကြီးတွေကဒုတိယကောက်ပင်လွှတ်လိုက်မင်းသွားတဲ့အခါကွာတဲ့ရှင်ကံကခန္ဓာ၅ပါးရှိတယ်အဲ့ဒီဥစ္စာငါငေါ့ဥစ္စာများဆွဲသေးသလားလို့မေးခဲ့ဆိုတော့ဒါကသွားပြန်တယ်ဒုတိယခေါက်အင်းမင်းလာသလားလာတယ်ဗာမယာယဉ်ကြီးတွေကလျှောက်ခိုင်းတော့ရှင်မခန္ဓာ၅ပါးရှိတယ်ဖခင်ဟောထားတာမဟုတ်လားအဲ့ဒါငါငေါ့ဥစ္စာဆိုတာများဆွဲသေးသလားလို့မေးခိုင်းပါတယ်ဗျာအေးကွာဖခင်ဟောတာတော့ခန္ဓာ၅ပါးရှိတာပဲတော့ငါငေါ့ဥစ္စာတော့မဆွဲဘူးလို့လျှောက်လိုက်စမ်းပါဆိုတော့သူအနာဂံတည်တဲ့ကြောင့်ပြောလိုက်ပါဘုရားတဘောကြပါနှစ်ခေါက်ပြန်သွားပြီနော်အဲ့ဒီရန်ကြီးသွားလျှောက်တဲ့ရန်ကြီးကဒါကဘယ်နဲ့လုံးမေးဟိုငါငါ့ဥစ္စာခန္ဓာ၅ပါးပေါ်နေမရှိပါဘူးတဲ့ခင်ဗျာဆိုတော့ဒ
ဒါပြန်ကွာသွားမေးကြည့်ပါဦးကွာမင်းတစ်ခေါက်သွားပါဦးငါပမန်းနဲ့ရောမောင်းမင်းနဲ့အရှင်မြတ်ခန္ဓာ၅ပါးကိုငါငါဥစ္စာမရှိလို့ရှင်အရှင်မြတ်ရမ်းတာလားလို့မင်းသိချင်မေးစမ်းတပည့်တရရကောင်မသွားရဘူးသွားတဲ့အခါကျတော့ခင်မကနဲ့သွားတွေ့ပြန်တယ်တွေ့တဲ့အခါရှင်ခင်မကကိုမေးပြန်တယ်အရှင်မြတ်ရိုင်းချောက်စီကပြီးတော့ဆွဲလာပြန်တယ်အေးဘာများပြောခိုင်းနေဦးကွာအရှင်မြတ်ခန္ဓာ၅ပါးငါငါဥစ္စာမရှိတော့ဘူးတက္ကရီပြုတ်ပြီလို့ပြောလိုက်တဲ့အတွက်ဒီလိုပြုတ်တယ်ဒီလိုငါငေါ့စာမရှိလို့ရှင်ရမ်းတာဖြစ်ပလားလို့ကိုမေးခိုင်းလိုက်ပါတယ်ခင်ဗျာလို့အဲကွာဓမ္မရန်ကြီးတွေလျှောက်ပါခန္ဓာ၅ပါးကိုတော့ဖြင့်ငါငေါ့စာတော့ငါမကြည့်ပါဘူးတဲ့အနိစ္စလက္ခဏာငါမြင်တယ်သဘောကျဒုက္ခလက္ခဏာကိုမြင်ပါဘူးအနတ္တလက္ခဏာကိုမြင်ပါဘူးနဲအနိစ္စလက္ခဏာအနိစ္စနဲ့လက္ခဏာကအနိစ္စလက္ခဏာမြင်တာကသမာဓိအဲ့ဒါသူတမာရိကြီးတော့ဖြစ်နေပြီဆိုတော့တော့မတည်ဘူးလို့ပြောလိုက်ပါပါဘုရားတို့တော့လေတဲ့သောကငါငေါ့ဥစ္စာတော့မရှိပါဘူးကွာတဲ့ငါငေါ့ဥစ္စာလည်းမရှိတာမှန်ပါပဲရမ်းတာလည်းမဟုတ်သေးဘူးလို့ပြောလိုက်ဆက်ဆိုပြီးပြန်လွှတ်လိုက်တယ်တခါသေးရနော်အဲ့ဒီပြန်သွားတဲ့ခါကျဘယ်ရလဲဝိရင်း60ကမေးလိုက်အာသူငါခန္ဓာငါးပါးတော့ငါငေါ့ဥစ္စာတော့မရှိပါဘူးဗျာအိဋ္ဌာနဲ့လက္ခဏာကိုသူအမှန်ကန်မြင်တဲ့တမာရိကြီးတော့ရပါတယ်ရန်တာတော့မဟုတ်သေးဘူးတဲ့ဆိုသူသောတာပန်တရားအနာဂတ်ဒီတယ်လို့သေချာပြောတယ်သဘောကျရန်တာတော့ဖြစ်ပလားဖြစ်ပါဘူးရန်တာတော့မဖြစ်သေးဘူးဆိုတာသူပြောလိုက်ရန်တာတော့ဖြစ်သေးဘူးလို့ပြောရဆိုတော့ဒါဖြင့်ရန်တာတစ်ခေါက်တွားယုံกว่าဒါဖြင့်ရန်တာမဖြစ်သေးလို့ရှိရင်ခန္ဓာ၅ပါးပေါ်၌အရှင်ဘုရားဒီကားလို့ဆိုလို့ရှင်ဒါရကဟေးဘဝမေးရှင်กว่าငါငေါ့စားလို့မစွဲဘူးရမ်းတာလည်းမဟုတ်သေးဘူးဆိုလို့ရှင်ဖြင့်တဲ့ဘယ်လိုကြောင့်မဟုတ်သေးတာတုံးဆိုလို့ဆိုတော့မေးရှင်กว่าဆိုပြီးမေးခိုင်းလိုက်တဲ့အခါကျတော့သွားမေးလိုက်တဲ့အခါမာရကဓမ္မတို့မှတ်ထားကြပါခန္ဓာ၅ပါးကိုငါငေါ့စားတော့မရှိတော့ပါဘူးတပည့်ကြခန္ဓာ၅ပါးကိုငါငေါ့စားတော့ဖြင့်တကယ်တော့မရှိတော့ဘူးသို့တော့ငါလိုလိုထင်းနေတယ်ဖြစ်ကလေးကတော့ရှိသေးတယ်ဒါလေးမနေ့ကလည်းပါတော့ပါပြီမာနငါလေးတော့ကြံနေတယ်ဒိဋ္ဌိငါမကြံဘူးဒါသူဖြေလိုက်သဘောကျဘာကြံဒိဋ္ဌိငါတော့ခန္ဓာငါးပါးအပေါင်းကိုတော့ဖြင့်ငါလိုလိုတော့ထင်းနေသေးတာပဲတကယ်ရှုလိုက်တဲ့အခါတော့ဩဒေဥ္စာငါတော့မဟုတ်ပါဘူးဆိုတာလည်းဒီသေးချာချာသူမြင်ပါလေဖြစ်ပြီးပြည့်နေတဲ့အိစ္ဆာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာသူအေကံမြင်ပါတယ်သို့တော့ပေါင်းနေတဲ့ခါကျလည်းရှင်းဖြင့်ငါလိုလိုတော့ထင်းနေသေးတာပဲဒါလေးသူဖြေလိုက်တဲ့ဒါရကသွားပြောတယ်ရှင်မြာခန္ဓာငါးပါးကိုငါငေါ့စားလို့မစွဲပါဘူးတဲ့သို့တော်လည်းဒီခန္ဓာငါးပါးအပေါင်းကြီးကိုတော့ဖြင့်ငါလိုလိုထင်းတဲ့အရေးကလေးတော့ရှိသေးတယ်လို့ပြောပါတယ်ဒါနဲ့ပဲဒါရကအေးသွားကြည့်ပါဦးကွာမေးကြည့်ပါဦးဘုရားတရားနာရနော်ဒီကဖြေတာဘုရားနေပြီတရားနာနေတယ်လို့မှတ်ရမှာအဲ့ဒါခွင့်ရငါငေါ့တာမရှိဘူးလို့ဒီကရှင်ခေမကပြောလိုက်တော့ဟိုပုဂ္ဂိုလ်တွေကခန္ဓာ၅ပါးကိုအနိစ္စလက္ခဏာကိုမြင်အောင်သူတို့ကသူတို့ကြည့်ပြီးဒီကလာနေတဲ့တွေ့ဒါတကခေမကသင်တဲ့အတိုင်းကြည့်ပြီးသူတို့လုပ်တဲ့အတွက်ရဟန်း60ဆရာသောတာပန်တည်ကြတာပဲဒီကအပြာမှာသောတာပန်တည်တာပဲသောတာပန်နာကနာကကြောင့်တည်ကြတယ်ဒါနဲ့တရိယာအခောက်လာပြီးဒီကလာရှင်ဗျာတဲ့ဒီခန္ဓာ၅ပါးကိုတော့ငါလို့တော့ငါဟူ၍တော့မယူတော့ဘူးဆိုတာတော့ရှင်ဗျာပြောပြီငါလို့လို့ထင်တယ်ဆိုတဲ့အဓိပ္ပာယ်ကယန်းကြီးတွေကမေးခိုင်းတယ်ရှင်ဗျာယုတ်တရားကိုငါလို့လို့ထင်တာသို့မဟုတ်ယုတ်မှတပါငါလို့လို့ထင်တာလားဝေဒနာငါထင်တာလားဝေဒနာမှတပါငါလို့လို့ထင်တာလားအဲ့ဒါမေးခိုင်းတယ်ဖေကွာတော့မင်းလည်းအခု၃កောက်တော့မရှိနေပြီတဲ့လားသွားရနဲ့ငါကိုယ်တိုင်မဲ့လိုက်ပြီးဖြေပါတော့မကွာတောင်မွေးလေးပါလေယူကမင်းနိုင်ငံတော့သွားရအောင်ဘုရားကြီး60ကြီးသွားရအောင်ဆိုပြီးသွားချက်ပါတယ်ဒကာဓမ္မတို့တရားတရားလည်းကောင်းတယ်ဒီချိန်မှာဟောမဲ့ပုဂ္ဂိုလ်လည်းနာခံတော့ဟိုမှာလည်းနာခံဒီနေ့နေပြီးရန်တော့ဒီဖို့ပြောကြမှာပဲမှတ်ရလိမ့်မယ်ကောင်းပြီတဲ့နဲ့ပဲသွားကြခဲ့တောင်းမွေးထောက်ပြီးသွားကြတဲ့ခါကျတော့ရဟန်း60နဲ့ခဏကအနာဂံခေမကနဲ့တွေ့ကြတာပေါ့ဗျာတွေ့ကြတော့ခေမကမင်းငါတို့မေးပြကြီးကွာမင်းကခန္ဓာ၅ပါးတော့ငါရလို့တော့တကယ်မယူတော့ပါဘူး
တပါတပါငါရလို့တော့မယူပါဘူးအပေါင်းမစုကြည့်ကြတော့ငါလိုလိုထင်တယ်ဆိုတဲ့ဥစ္စာရုပ်ကိုထင်တယ်လားရုပ်မှတပါထင်တယ်လားခုနကပြောတဲ့အတိုင်းပေါ့ဗျာလာဝေစိတ်ကိုထင်တယ်လားစိတ်မှတပါကိုထင်တယ်လားလို့မေးလိုက်မေးလိုက်တော့ဗျာတဲ့ရှင်များတပည့်တော်တော့ဖြင့်ရုပ်ကိုလည်းမထင်ပါဘူးရုပ်မှတပါလည်းမထင်ပါဘူးတပါကြစိတ်ကိုလည်းမထင်ပါဘူးစိတ်မှတပါးကိုလည်းတပိဒါဒီကားလို့ဆိုလို့ရှိရင်မထင်ပါဘူးတဲ့မထင်ပါဘူးတဲ့အဲ့တော့တို့တော့လေတဲ့တပိဒါမှာဒီအရေးအယံလေးအပေါင်းအစုမှာအရေးအယံလေးရှိနေတယ်တခုတခုစီကြတော့မထင်ဘူးခန္ဓာငါပေါက်နေတဲ့ခါကျတော့ငါလိုလိုချင်းနေတယ်အဲ့ဒါမာနငါလိုမှတ်ရမယ်တပည့်ကြတော့ဒီဒါတန်ဗျာတဲ့ရှင်ဗျားတို့တပည့်တော်ဥပမာနဲ့တော့ပြောပြရစီအေးတန်ပြောတာပေါ့ဒီဘုရမဇာဘန်းဆိုတဲ့ရှိပါတယ်ဗျာတဲ့ဘုရမဇာဘန်းမှာနန်းကြည့်တဲ့ခါကြလို့ရှင်ဖြင့်တဲ့အန္တအရှင်းလေးကမှွေးတာလားအရွက်ကမှွေးတာလားဝတ်ဆံကမှွေးတာလားအယိုးကမှွေးတာလားလို့မေးလို့ရှင်တော့ဖြင့်ဒါဘယ်ကမှမှွေးတယ်လို့မဆိုနိုင်ပါဘူးမစနိုင်ဦးတော့တခုလုံးကြာရွေးနေကြင်ပြီးနှကောင်းနဲ့တို့လိုက်တဲ့ထိလိုက်တဲ့ခါကျတော့တခုလုံးကတော့မဟွေးဘူးလေဒီမှာလည်းတပြီတော့အပေါင်းကြငါလိုလိုထင်းနေတယ်သဘောကျအဲအချက်ကလေးကိုလည်းငါအချက်ကလေးတခုတည်းကိုတော့လည်းသူငါမထင်ပါဘူးကဝတ်ဆံလေးတခုတည်းလည်းမထင်ပါဘူးတဲ့ခန္ဓာငါ့ဘာအစိတ်စိတ်စိတ်ငါမထင်ဘူးလေအပေါင်းကြတော့ငါထင်းနေတယ်အဲ့ဒီငါကဒကာရမတွေမှတ်ပါဒိဋ္ဌိနာမဟုတ်ဘူးဘာပါလဲဘယ်သူအနာဂါနံဒီပြီးပေါ့ဗျာသဘောကျအဲ့တော့သူပြောတဲ့ဥပမာဟာလဲတပည့်တော်ဥပမာနဲ့ပြောပါမယ်ရှင်ဗျားတို့တဲ့ဘုရမကြာပန်းရှိတယ်အင်းပွင့်ချက်ကလေးတွေကြာချက်ကလေးတွေအနံ့လားလို့မေးလဲမဟုတ်ဘူးဖြစ်ရမှာဝတ်ဆိုင်အနံ့လားလို့မေးလဲမဟုတ်ဘူးဖြစ်ရမှာပဲဒီကြာပြီဖြစ်တာအဖြူအစင်းအနံ့လားလို့မေးရင်ဟုတ်ပါဘူးမဟုတ်ဘူးဖြစ်ရမှာပဲတဲ့မှန်မှန်ကန်ကန်ဖြစ်ရမယ်ဆိုလို့ရှိရင်ဖြင့်ကြာတဝန်လုံးကြီးကြာတဝန်လုံးကိုပေါင်းစုပြီးဖြစ်လာတဲ့အနံ့လို့ဆိုရမှာပါ။အပေါင်းစုပေါ်မှာတော့ငါလေးရှိပါလေ။သဘောကျ။အစိတ်အစိတ်မှာတော့အဲသောတာပန်ကမှတ်ထားကြပါ။အစိတ်အစိတ်ပေါ်မှာဒိဋ္ဌိကွာရင်သောတာပန်ဖြစ်တာ။အပေါင်းပေါ်မှာတော့ဓာတမိပဲဓာတာပဲဆိုတော့သူမာနနဲ့ဆွဲနေ။ရှင်းပြီလား။မာနဆိုတဲ့လောဘနဲ့ရှင်းတာပဲနော်။ဒါကြောင့်ပါတဲ့ခင်တဲ့သမီးတဲ့ခင်တဲ့ခင်မှုမကုန်ဘူးတဲ့မာနဒိဋ္ဌိတာဝိပယုတ်ကိုဗျဒိဋ္ဌိတာတံပယုတ်ဆိုတော့တကယ်အပယ်ကြမှာဒိဋ္ဌိတော့ရှိသေးလားမရှိပါဘူးအဲဒိဋ္ဌိကတာဝိပယုတ်ဆိုတော့အပယ်မကြတဲ့ဒိဋ္ဌိနဲ့တဏှာလေးကရှိနေတယ်အပယ်မကြတဲ့ဒိဋ္ဌိကတာဝိပယုတ်နဲ့လောဘလေးကတော့ရှိနေတယ်ဒါကြောင့်သားရသမီးတွေဆွေတွေမျိုးတွေနဲ့နေကြတာသဘောကျအပေါင်းကြတာခင်သေးတယ်အစိတ်စိတ်ကြတာအစိတ်စိတ်ကြတော့သူ့မှာခင်ရိုးကျင်ရိုးမင်ရိုးမရှိပါဘူးသဘောပါအဲ့တော့ဗျာတဲ့ဒီတိုင်းသာရှင်ဖျားတော့မှတ်ပါလို့ပြောလိုက်အဲ့တော့ကိုတဲ့ဒီကြာအပေါင်းမှာတော့ဖြင့်သူလဲခန္ဓာကိုယ်အပေါင်းကြီးမှာတော့ဖြင့်အင်းငါ့တပိတ်လာခင်ရမလားငါ့တင်ငါလာယူရမလားဆိုတာလေးတော့ရှိပါသေးတယ်အပေါင်းပုံမှာတော့အစိတ်စိတ်ညာနဲ့ဝင်လိုက်တဲ့အခါကျတော့ဒိဋ္ဌိကတော့မရှိဘူးတဲ့အပေါင်းစုပေါ်မှာကြတော့မာနရရှိတယ်။သဘောကျ။ဒါဖြင့်ဒါဖြင့်ဒကာဓမ္မတို့အနာဂါမာနမပယ်သေးဘူးလို့သူပြောတာ။မှန်ပါဗျာ။ဒိဋ္ဌိတော့ဒိဋ္ဌိတော့ပယ်ပြီးပြီဆိုတာကျင်းတတ်ပါ။မှန်ပါဗျာ။ကောင်းပြီ။ဒါနဲ့ရှင်ဗျာတဲ့အဲ့ဒီတော့ဒီလိုလုပ်ပါလိမ့်မယ်တဲ့။ဒီအနံလေးပျောက်ချင်လို့ဒီအပေါင်းစုပေါ်မှာငါထင်းနေတာလေးပျောက်ချင်လို့ရှိရင်တော့တပည့်တော်ဖြစ်ပြပြန်လုပ်ပါ။သူကဟောဗျာ။သဘောကျဘာလို့อ่ะဖြစ်ပြပြန်လုပ်ပါတဲ့ဖြစ်ပြပြန်လုပ်လိုက်လို့ရှင်ရှင်ဘုရားတို့ရှင်ဘုရားတို့ရောတပည့်တော်ရောအားလုံးပေါ့လေအားလုံးရနာဖြစ်မယ်ဆိုတဲ့အကြောင်းသူပြောတာသူလည်းဖြစ်ပြပြန်လုပ်တာပဲအနာဂတ်ဒီပြီးမှလည်းဘာအဆောက်အုံဆိုတာလည်းဒကာဓမ္မတွေမေးဖို့မလိုတော့ပါဘူးဖြစ်ပြပြန်လုပ်ပါပဲအဲဖြစ်ပြပြန်လုပ်လိုက်တဲ့ခါကျလို့ရှင်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးဆိုတာမလာဘူးအဲ့ဒီလာတဲ့ခါကျတော့ကိုတဲ့ဒီအနံ့လေးမရှိတော့ဘူးခင်ဗျာဒီနောက်တကစရုပ်ထလေးချိန်မြောက်ဖြစ်ပြဆုံးသွားလို့ရှင်ဒီအနံ့လေးငါဆိုတဲ့မာနအနံ့လေးတော့မရှိတော့ပါဘူးတပည့်ကြအဲ့တော့ဒီတော့ဥမာတစ်ခုပြောပြရစီတဲ့သောတာပန်တဂရကအနာဂံတို့က
အင်းဒိဋ္ဌိကပဲဝိရိကလာမာနကြံနေတာကဘာနဲ့တူပါတော့လို့ဆိုလို့ရှိရင်တပည့်တော်ဥမာတစ်ခုပြောပါမယ်တဲ့ရှင်ဖျားတို့ရရင်60နားလဲအောင်ရှင်းကခွာတယ်တွေရှိပါတယ်ဗျာတဲ့ခွာတယ်တွေဟာရှင်းကတော့အခုလို့ဆက်ပြားတွေဥဖွဲလက်တို့ဘာလို့ပေါ့ဗျာဘာမှမရှိဘူးသူတို့မှာပါပြားရေမြင်းရှိရေဆက်ပြားရေဒီသုံးရေပေါင်းပါဒီသုံးပုံးရေပေါင်းပြီးတဲ့ကာလပြုတ်ကြဆိုးရပါဗျာဒါနဲ့ရှင်းချွတ်ကြကြီးတော့မကြုတ်ဘူးလားလို့မေးရမယ်နဲ့ဖေကြ။တို့တော့ကြီးတော့ကြုတ်ပါရဲ့အဝတ်တော့ဖြူသွားပါတယ်တဲ့အနံ့ကြံ။မြင်းရှင်နံတို့ဆပ်ပြာနံတို့ပြာနံတို့ကအဝတ်တော့မဖြူဘူးလား။အဲတော့တဲ့ဗန္ဒရာကနာကမလို့ဖြူတော့ဖြူတယ်အနံ့ကြံနေတယ်။သဘောကျ။ဖြူတော့ဖြူတယ်တဲ့မာနနံကြံနေတယ်။မြင်းရှင်နံတို့ကောဗျာ။ဟုတ်တယ်လျှော်ရတဲ့အနံ့တွေကဒဂရမတွေသိတဲ့အတိုင်းနဲ့မြင့်ကြီးရေတို့ဟုတ်လားဆက်ပြရေတို့ပြရေတို့ဆိုတော့သူတို့ကစွန့်တဲ့အနံ့တွေကမရှိပေဘူးလားမဖြူဘူးလားလို့မေးတော့အနံ့မကြံဘူးလားလို့မေးတော့အဲ့ဒါအဖြစ်ဖြင့်တခုသောအမွေးကြဲရှိတဲ့ကျုပ်ထဲထဲဥမှတ်ရမယ်မျက်မှောက်လို့ရှင်ရနိုင်မှာဒါနဲ့ဖြစ်ပြပြန်လို့ဥမှတ်ရမယ်ဖြစ်ပြပြန်လို့လိုက်တော့ရတ္တမရမယ်အဲ့ဒီရတ္တမကျုပ်ထဲကိုထဲမိတဲ့ဒီနေ့ကြရရှင်တဲ့ဒီနာကုန်ပြောက်အဲ့ဒီကြမှာမာနအကုန်ပဲပဲဒါရှင်ခင်ဗျာဟောနေတာသဘောကျကဲနေ့ဖြန်မှာဆုံးရလို့